ไม่อะไรแต่เฮ้ยมาลูกได้ลูกก็มาลูกไม่เบี้ยวอ่ะตากันนี่มาหนักหน้าจิ้มเลยทำมาเลยเอ้ยถ้าเราขวาถ้าเที่ยวเนี่ยนี่ละจ้าตัวเราเที่ยวเราเสียยิ่งลูกน่าไม่พิจารณาเลยกว่าเอ้ยเป็นหน้าพิจารณาสุดยิ่งเราเก่งยิ่งมองใส่ขาจะไม่รู้หน้าหน้าวันจิ้มเลยหน้าหน้าวันจิ้มเลยเก่งหน้าหน้าวันนี้เราเพ่งเก่งมากเลยกว่าองค์นี้มาเลยว่าเที่ยวจุ๊ยเลยป่ะเอ้ยเก่งนะแค่เก่งเก่งยิ่งมองเลยว่าตาลูกยาว ลูกเอาไว้ไม่กู้ดูแลอย่างวันเลยว่าบอกว่าเดี๋ยวเราจะทำยังไงพี่ๆแต่เนี่ยกูดูบ้างเลยเนี่ยจะมาวาซิจะมาวาซิ เจ้าจ้ามาวะเฮ้ยทำไมทำไมเว้ยเว้ยเว้ยเอาเรื่องเดียวไอ้โมจิเลยพอเล่าดีเลยจ้ะพ่อมาพ่อมาเอาไปจะเป่าล้อเราสิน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 ะเ
你不能骗人了，不会要的话，要进人工站里拿片。人工站里拿片的，哈啦，这个没我拍不来了嘛来。哎呀嘞，我刚才人工站到了。
chế gì nè là nó xuống nhà thì đâu ยายเมนดิเข้าเปลี่ยนล่ะไทม์มิสเซนบ่มิสเซนมาล่ะกว่าเอ้ยกว่าเอี้ยซาเยิบขอได้ก็เปลี่ยนล่ะเนซ้ํามาเมงก็บ่รู้ว่าซาไลน์นี่ขอรู้เมงอ่ะยောက်ล่ะเปลี่ยนล่ะตั๋วเมงขอไล่อ่ะโหจ้องขอเราไม่รู้กูนี่มาดเมงขอไล่ล่ะพี่อะไรเปียกูเย็นๆเลยซะจ้องมาไม่ตีอ่ะเสร็จแล้วเลยไม่เอาอนุจอเลยหุบติปัตติไม่รู้ฉิเมงเนาะปฏิญาณไม่ซ้ําน่ะนั่นแหละ ไอ้มาไอ้เสียแทนซ้านี่อภิเล่บ่ดูเลยแทนซ้านี่ล่ะเบ้าซะบ้าแกต่อจ้าแล้วกว่าจ้ะมาตะมี้หนีบ่าวเลี้ยวหนีขอไล่ตามล่ะโหเข้าตอเข้าไปพี่ๆอ่ากูได้แม้ใส่ไข่น่ะเมเมโอ้โหเลสเซตตอเมนเลชั่นงาก็รองาตาเลี้ยวเว้ยอ่ะปีเนี่ยกูดูกูฉนตัดอ๋อสุดมันเลี้ยงาไม่สุชิมาปัญญาติ้นค้านพี่တော့จောက်ย้อมเลยลงไข่ นี่ซ้ําบ่เมนบ่กิสะเนี่ยงาตาบ่เปียงกว่าเมนเนี่ยเลยโหโหจม้าจม้าตาเลี้ยวล้นลงบ่ากว่าเมนโนเมนใหม่เปล่าเลยตะเสิกจิล้นเนี่ยล้นเนี่ยเว้ยบ่าล้นน่ะเลยเมนเนี่ยไงดิกิสะซินเนี่ยเป็ดซินอ่ะเฮ้แกเอาบ่ตักนะจิเมนใหม่น่ะงาเล่งาตางาฉิดตาเว้ยกว่ามีบ่าซะตาตะมี้โหฉิอเต้มาเลยอ่ะเด้บ่าเต้มา ชิเมสายเคนโนจม้ายิ้มให้ได้ยาล่ะดิอู้จาบิจ้องแต่น้องไม่สะพิกอ่ะตาชิมชูตอเมซ่าตาอภิกูไรงาตาอูสาไลจิกอตาหูมาจอกยองเลยยกเลยปะสันเลยแล่นหน้าปุ๋ยสุดาเอ้ยปะสันเนี่ยตาแน่นะจอกกอตาเลยเนาะอ้าวรู้ยะเลยตาปุ๋ยเลยกูเลยไม่ผิดสึกหรอกจอกกอตาเลยสิฮะครับมาตาเอ้ย ไอ้นี่จอกกับตุนยาดิตู้โหลบ่เอาไปถ่าเลยกว่าไอ้ตัวซี้จอกเลยอ่ะไอ้ล่ะจอกกูอภีก็ตาตาไปจอกกับกูเลยปะจินเลยพี่รออภีอ่ะจ้ํามาอีกไอ้ตึกกองน่ะกว่าเอาสิงาตาไปอภีลงมาเลยกูเสียตัวของตาพาเลยอ้ามกูอ่ะบ่กว่าเปียเลยตาเดียวไม่ชื่อเลยไม่มาไม่อยากกินอะไรเลยไปเปล่าชะดาเว้ยตาเฮ้ยอะไร ไอ้นี่แหละผิดนี่ล่ะเว้ยเอเอซีๆอลุเต็มปูล่ะดูโซราชินนี่มาบัวทีดีเต็มเองยิงคงจะตุยลีเหมียวเป็นจะไม่ใช่ไหนกูล่ะสินซะท้อดูเนี่ยจิตใจไม่ขึ้นไหนมาบุนะลงตาเรกะอัจฉมันโกเลซา แต่แกสิเยอะเฉยๆแล้วแต่กวยจริงๆด้วยจิตล่ะเลยว่าสิกูทุกข์เลยแย่ลงไม่ขอบูกว่าเกราเฮ้ยยอมชินิมีสิกะเกเนไหนล่ะมีสิกะไหนไหนเนี่ยโตอย่าหนีมาตั๋วชิมๆเลยมีบัวด้วยดีมาตะเกงกูตะนาอะจิต
ဒုက္ခအလွန်ဒုက္ခတော်တော်အနေများချမ်းသာတယ်လို့နေပြီဘသူမှဘာပြမပြောနေနဲ့ဟုတ်ဖေဖေကပြောမှသိလားသမီးတွေဒီတက်ရွယ်တူမွေရအရှင်လာဖမ်းခါလို့တွေ့ဘူးမင်းရောလေဖေဟာသမီးရှိမှလည်းပြောရလေမွေရအရှင်လာဖမ်းပြန်ပါဖေဟာဟာတကယ်တက်ရွယ်ရဖေဟာသိလားသမီးတွေသူ့ချင်းကမျိုးလုံးမမြင်အောင်ခုနအိမ်မက်မတာသူ့ကိုမက်တာဖေဒီဒီမှာတော့လေဖေသမီးကိုပြန်မချစ်ဘူးသူလားဖေအမလေးဒါမင်းကလေးပြောမယ်စကားတော့ဟောမင်းလည်းဒါတဘာဝပဲဥစ္စာမင်းလည်းငရေကြီးလာတာပဲမဟုတ်လားတကယ်သမီးကိုပြောစမ်းအဲ့မွေးဘူးအရှင်ကလာဖမ်းနေဆိုတဲ့ကောင်ကြီးကအတူတူလေးသူ့နာမည်ကရင်းရင်းနဲ့ကဲနာမည်ပေါ့မမိုက်ဘူးလားနာမည်နဲ့ရင်းရင်းနော်ဘုရားဘီဟုတ်ပါဘီဟုတ်ပါဘီအဲ့ဒီရင်းရင်းဆိုတဲ့ကောင်ကြီးကဘဲရလေဘသူတာသမီးလေးဟိုညပနန်းလေးကဦးမဝိဒေါ်ရင်လာရသားလေးဆရာကြီးရဲ့ဟိုဘွေးရပြီးမန်းလေးမှာကြောက်ရောင်းဝင်လုပ်နေတာဒါဆိုမမျက်ညုံပါအောင်မယ်ဟဲ့ကိုရင်းနဲ့မမျက်ညုံတည်းလေးခါလားအဲ့ဒါနေဆက်ပြီးဟုတ်တိတ်တော့မရင်းနှီးဘူးညီမလေးမျက်မှန်းတမ်းမိရောလားဟာအဲ့ကိုရအားပွားမှာအောင်ကြည့်ကောင်တို့ရှာပြဟဲ့ဟဲ့ဟောဒီကောင်လေးရနော်အောင်ကြောသမီးလေးကသူလိုချင်ပြီဆိုလို့ရှိရင်တားလို့ရတာမဟုတ်ဘူးနော်အဲ့ရောမင်းရဲရင်ဆိုတဲ့ကောင်လေးကြောက်နည်းနည်းပါးပါးလိလာထားအောင်စိတ်ချသားပါဖေဟာအဲ့ရဲရင်ဆိုတဲ့ကောင်ညီမလေးလည်းကမလွတ်စေရပါဘူးဒီအဖေဒီသားနဲ့ဒီသမီးလိုက်လေလိုက်ပါလေသမီးလေးသမီးလေးကအခုချက်ပြီးရှင်းနေတယ်ဆိုရင်
ตะมีเลยกูไม่ได้จอกขนาดมาบ่มาอุตมีเลยตะมีกูบ่ได้อะไรตะมีก็กูบ่ว่ากูน้าเลยอ่ะบ่ตะมีก็ตะมีไปยังไม่รู้เลยซ้ํามาหมอกตาเลยนั้นไม่เยี่ยมมาไม่รู้เลยซ้ํานี่ไหน เสียก็รอคนเลยตะมีตัวไหนวะเจ้าที่ปั้นนี่ปั้นละที่ปั้นหมดตลอดซีเรียสเวล่ะดูดีอ่ะดาซินเยชันดาหลุดั้นซ้ายื้อนี่จ้าล่ะบ่า ตั้งลีดีก็รอดูดั้นซ่าไม่ยื้อได้จ๋าบ่กูเองเดี๋ยวกูได้มันไปมั้ยเนาะมีนก็บอกให้ยอมมาหมอกูไอ้กองมานี่เนี่ยจ๋ามากว่าบ่รู้ผิดตัวมาบ่ดีเย็นนี่บ่าไอ้ข่มบ่าไปบ่รู้ผิดมาบ่ดีบ่าวกว่าตะกะเตอมาโหว่าเลยตะคามายังไม่ข่มกู อภิญลอกยောက်ไปจောက်ยောက်ไว้ไปจောက်တော့လဲတခါမှရင်မကုန်ဘူးအဲ့ကောင်မလေးနဲ့ကြာပါဘူးမင်းကပဲကောင်မလေးကိုရင်ခုံတာဘယ်ကောင်မလေးရှိဦးမလဲကွာခင်ခင်ကြောက်ပြောနေတာဖြစ်ခင်ခင်ကြောက်ခင်ကြောက်တော့ပြီးနားလိုက်တော့ခင်ကြောက်ကသူနဲ့တန်တဲ့ယောက်ျားဒီမှာမရှိဘူးလို့တကုတ်သူထင်နေတာဗျဟုတ်ပါဘာဖြစ်လို့ခင်ကြောက်ကမင်းလိုပဲဘွားရပြီတာကွာယုတ်ကလေးကလည်းချောပညာလည်းတတ်မိဘလည်းချမ်း
ไม่ช่วยเราพี่เราหูกว่าอย่างช่วยเราตามีอะเข็นเข็นย้อยมาเลือกตัวเราเนี่ยเนาะตัวตามีอะมันเนี่ยตัวยันเนี่ยเปลี่ยนไอ้บอสว่าเราหว่าอาตัวตัวไอ้บอสมันก็รู้มาพี่หว่าเราไอ้ช่วยเราคุยยาสู้คุยอยู่มาเลยอ่าเอ็งก็เลยสู้ไอ้บอสไม่ช่วยเราเนี่ยจู่จ้าวิ่งอันนี้จีนหล่าเลยอ่าจู่จ้าวมาทำไมจีนหล่าเลยทำไมอันนี้ก็วิ่งจะเส้นเส้นจีนเลยขาดจะเจ้าเสียก่อนเข็นเข็นจ้าวอันนี้ไม่เคยเลยช่วยเราจ้าวอันนี้ไม
Sorry. Ngaro ai gom ma li be. Ngaro ma li ba de kwa sa le ai gom ma li be. Ngaro twa le ai gom ma li be. Oh ai do le ai gom ma li. Pya thakin. Ai gom ma li mo. Ai gom ma li. Yo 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 le. ตอนไหนเนี่ยกว่ามีมันน่ะเป็ดตัวสุดนี่ป่ะเนาะถ้าพาลงมาเลยพะน่าย้อมไหนใส่ตั้วไปก้อมมาบ่พะน่าเหวดากูมาตะบัดไปชื่อเลยน่ะเป็ดตั้วไปสุดพะน่ากูเปลี่ยนตั้วมาบ่โหเนาะนี่เจอมาอุติยะนี่ช้าชูตันนี่ดีตั้วไหนเนี่ยกว่ามีมันน่ะเป็ดตั้วไปสุดนี่ไอ้พะน่าอยู่ซุบไม่ได้จ้ะอ๋อลูกเกียจเสียละกว่าซื้อจะต้อยต้อยเปลี่ยนชุบมาบ่กว่าแล้วมาอินเดียซื้อเสียเฮาเหรอมาเอ้ยพะน่าเนี่ยเนี่ยนี่โนเ
ဟေးလေကွာဟေးလေကွာဒီမှာဖနာပြက်ကိုလက်နဲ့မကန်လို့သူကဘာနဲ့ကန်ရမှာလဲကန်ရစိုးသူ့မှာလဲအဲ့အဲ့လက်ပဲရှိတာတော်တော်တော်ရောက်မင်းတို့တော်တော်နှမချင်းမဆန်တာတက်တကောင်ဟင်ဒီလောက်တနာကြကောင်းနေမင်းကြီးမင်းတို့မလို့မတနာဟုတ်ဗျာငါတို့ကရွှေနာကိုမတနာလို့ဘူးကွာမင်းတို့စတယ်မင်းကကုမဒုံမျိုးလေးကိုပြန်ရောက်လာပြီရွှေနာလေးကိုတနာနေငါတို့ကရွှေနာလေးကိုတနာလာကြားလာပြီဟုတ်တယ်ကွာအမှန်တော့ကွ
ရှင်နာတော့အဲ့လိုဆင်းတာမဟုတ်ဘူးလေရှင်နာအဖေဆိုရင်ကြောက်ကွက်တွေပါရောကိုယ်ပဲလုခဲ့တာလေကံမလိုက်ချင်တော့ကြောက်မောင်လို့ဆိုပြီးစိတ်ညစ်ညစ်နဲ့အရက်တွေနင်းကန်တောက်ပြီးဆုံးသွားတာပေါ့အေးကွာမင်းမယောရင်မင်းဦးလေးဦးတို့အောင်လို့သားဖောက်သွားမေးကြည့်မတေခင်မင်းဦးလေးအရက်ပုံစံကိုတတော်ကိုလှုပ်ကြွေးသွားတာပဲဟမ်ဦးလေးဦးတို့အရက်ပုံစံကိုဆိုလားဟမ်ဖွင့်လို့ပဲမင်းဦးလေးရဲ့အရက်ပုံတောက်ပြီးသေးရလူတွေမနှဲတော့ဘူးအဲ့ရက်ကွက်ကဘာမှပြောကြဘူးငါပြောလို့ရမှာလေမင်းဖာသားကြီးမျက်နှာရှိနေသေးတာဟုတ်ကွာဟုတ်တယ်ကွာဦးတော်အောင်တို့သားဖောက်ကိုမင်းဖေကတစ်ဖက်လက်နဲ့ဖွင့်ကမ်းပြီးစီးပွားရေးတောင်းကြနေတယ်လို့ရှုမှပြောနေကြတယ်နော်ဟာတော်တော်လုံးဝကြီးညူလေးစားလာခဲ့လို့ငါ့ဖေယုံတင်ကြောင်တင်ဖြစ်ကုန်ကြတယ်ဆိုတော့ဒီတန်းလွတ်ထားတော့မဖြစ်ဘူးလေအဲ့ဒါအဲ့အရက်ပေါ်နေမြေလံပြစ်မှဖြစ်တယ်ချက်စီမှာပေါ့ကွာမင်းရောငါအဖေမျက်နှာအိုးမဲ့တုံနေကြတာကဲပါမောင်ရဲ့မင်းကြီးလေးမသိနားမလဲလို့အရေးပုံးဆိုင်ဖွင့်မိတာကိုဂျင်းတခါတော့ခွင့်လွှတ်လိုက်ပါဥကလည်းငါတူကိုတောင်းမှန်ပါနော်ဟဲ့ရောမင်းကွာငွေကိုလော်လော်ရတာပဲမင်းသိတယ်မင်းညာတချို့ချင်းဆိုင်တာပြက်စီကုန်ကြပြီတချို့လည်းလုံပါပါကုန်ကြပြီကောင်းငါတီးရမယ်မင်းမောင်ရဲ့ဒီရက်လူကြီးတွေရှင်းမှာပဲဥကခတိပေးပါတယ်ဒီနေ့ရစားပြီဒီကောင်ကိုဒီဆိုင်ကိုပိတ်ခိုင်းလိုက်မယ်နော ရွှေနာနင့်ကိုလေရင်းရလေစကားပြောချင်းလို့တဲ့ဟိုဟိုနေစိတ်ဆိုးတော့မှလည်းကြောက်တယ်တဲ့ရင်းထဲမှာမတင်မကြနဲ့လေဆက်ပြီးလို့မျိုးစိတ်မထောင်းနိုင်တော့ဘူးလေဟာကိုခင်ဆောင်ရလည်းဘာလာပြောနေမှလည်းမသိဘူးဘာလာပြောနေမှမသိဘူးဆိုလဲဟဲ့ရင်းမင်းမင်းဆက်ရှင်းလိုက်တော့ဟဲ့လေလာသွားမယ်လာပါဩဟောတော့ပါကွာဆုခေါ်ခဲ့ဟာပြောစရာရှိကြပြောဟုတ်တယ်အားနာနေရမယ့်လူတွေမှမဟုတ်တာဟုတ်တယ်ရင်းရင်းနော်အကျွေးရောက်လာရင်မပြောမဖြစ်လူတိုင်းပြောပါပဲရှက်မနေနဲ့တော့လုတ်ပြတ်လုတ်ပြောပြောပြောတော့ပြောတော့ပြောရှိလို့ဆိုဘာပြောမှာလဲ။အော်ဟုတ်ဟိုလေတင်ပြထားတာတွေကများနေတော့ဘာပြောမှာမသိဘူး
မသိရင်လည်းပြီးရောဘာမှန်းလည်းမသိဘူးကျမသွားတော့မယ်Just call it come min le go pyo me na thong baby hey hey jin kon da mya ba mi dong tong twa la min la ne nga go de ke phan sa ne ya ke tan ya ke ai ya ke sa ya ke na dok ka re ku ni pe ba ma pyo ne ma pyo ne ma ja jin bu we we re pye wi twa ni san ba ပြောင်းတော့ဟာချွတ်တာငါဆိုတော့တော့မှာကွာဟုတ်ကြဟမ်ဟမ်ငါ့ရင်ဘယ်လိုဖြစ်သွားလဲဟမ်ဟမ်မင်းကပဲပြန်မေးရတယ်ရှိသေးတယ်ကွာပြင်ကွာချွေးနေတော့အိမ်ကရောက်ပြီးတေးတေးမောအိမ်နေလောက်ပြီမင်းကဒီမှာဘာရနေနေရတော့ဟမ်ဒါပြန်ပြီးဆိုင်ပြန်သွင်းပါတယ်မဟုတ်လားဗျာဟိုမင်းကတမီးအေးဘွာမင်းတို့ပြောရဲခမ်းပါပဲဟမ်ဗာလေးချွေးနေတော့စကားပြောလို့ကြိုးစားလိုက်တာနဲ့အင်ဂျင်နီယာခေါ
ပဲကြံတော့တယ်အေးလေနင့်ကိုငါချစ်တယ်ဆိုတဲ့စကားတစ်ခုမှကျွန်တော်တို့ဥစားကွာပြီးပါငါလဲဟင်းသာနင့်ကိုငါချစ်တယ်ဆိုတဲ့စကားပြောဖို့ရေလွစွန့်သားပါပြီကွာဟာဒီပသက်ကြီးရောမထွက်တာဟာကွာသေးရလိုက်တာဒီမှာနင့်ကိုငါချစ်တယ်ဆိုတဲ့စကားလေးမှမပြောရဘူးဆိုရင်လဲစားလိုက်ပြီးတော့ကွာဟုတ်တယ်မင်းကလဲစားလိုက်ပြီးလို့ရှိရင်ဒူးတွေမကောက်လက်တွေပါတုံမှာပေါ့ကွာအဲ့ဒါဆိုလဲငါပြေးပြေးမယ်ကွာငါကိုယ်တိုင်ပြေးပြေးမယ်ပြီးတော့မင်းရင်ထဲကခန်းစားချက်တွေကိုဟော်ရီစာတို့ကဖွဲ့အနှဲ့ပြီးရေးပြီးတော့ရေးဟုတ်တယ်လို့အုံးကြံကွာကြီးစက်လာရေးတာမင်းကပူကျွားနေလို့ကွာမင်းမရေးပြီးလားကွာနော်ရေးလိုက်ပါကွာမင်းမရေးလိုက်ဘူးရောက်ဟုတ်ကြအဲ့ဒါဘတ်တင်ကုန်းဟင်ဟာဘတ်တင်ကုန်းကမှလေကွာပြန်ဆိုကုန်းလိုက်ဆက်မှာကွာကျွန်တော်ဒီနေ့ဟောင်းပြီရရင်မင်းရင်ထဲကခန်းစားချက်တွေပြောပြီးတော့ကဲပြောလေလို့လေညောင်ကြည့်လို့မရအောင်ဟမ်ဘာလဲဘာပြောနေကိုမမလေးကိုလေဒီနားမလာနဲ့လို့ပြောတာပါငါချက်နေငါဖေးနေတော့တယ်နင့်ဘူပါလို့ဟိုမဟုတ်ပါမမလေးဟိုမမလေးကအနီအောင်ဝတ်ထားလို့ပါဟိုနွားလေးဟိုအနီအောင်သဘောမကျဘူးမမလေးအမလေးနင့်နွားကြိုက်တဲ့ရောပဲငါရွေးဝဲရမလို့သွားလဲတိတ်ခိုင်းနေသက်ရုံပို့လိုက်ရှီး
ตะมี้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 
ดิซาบาลูก็บาแล้วเล่นดอกบาผิดตัวดิล่ะอ้ามาไม่ผิดหรอกเปียมีมวยไร้ผ่ามวยไร้มาเว้ยเจซุติเนี่ยจะตายเฮ้เจซุติมาเลยนมุโลชินไม่ดูไม่เสียบาเฮ้ตะมีดิกูเจซุชินเจซุติมาเลยดูเลยดิอ๋อเจซุติเนี่ยสวยสกาเนี่ยมนุษย์ลอกปูมี ကိုရဲရင်ကျေးဇူးတင်စကားပြောတဲ့သခလုံးနေစင်းတာခင်ဗျာကျေးဇူးတင်ရမှာကျွန်တော်မဟုတ်ဘူးရွှေရင်တော့တင်သူ့အော်လိုက်လို့ကျွန်တော်လာကြည့်လို့ရတယ်ဟမ်ဘာဖြစ်ဖြစ်လေကိုရဲရင်ကကျမအသက်တခင်ကျေးဇူးချက်သွားပြီအင်းမောင်ရဲရင်ဆိုတာငါတူမောင်ရဲရင်ကတော့ဦးရဲ့အသက်ကိုကယ်လိုက်တယ်လို့ပါပဲကွာခင်ဗျာတမီးလေးကဦးရဲ့အသက်ကွာဦးရဲ့အသက်တွေမဟုတ်ပါဘူးဦးတို့မိသားစုတခုလုံးရဲ့
ရလက်ကိုမကတ်ဘူးလားဟာမွေးကိတ်တာဟမ်မကိတ်တာသိရင်မှ तू ကဒါလုပ်သွားသေးတယ်ဟေးဦးမိုးဟင်းသားတတိယတော့မဆိုးနေပါဦးအဲ့ဒီဦးမိုးဟင်းတို့မရင်ဟဲ့တမီးတယောက်ရှိတယ်လို့ကြားတယ်ငါသားကြီးမောင်အောင်ကျော်နဲ့ဆိုလို့ရှိရင်မင်းဘယ်နဲ့တပွဲရမဆိုးပါဘူးကိုမိုးဟင်းတို့ကလည်းဆွေကြီးမျိုးကြီးတွေရတယ်ကျော်တို့ကစိတ်ဆက်လိုက်ကြပြီဆိုတော့ခင်ခင်ကျော်တို့မိသားစုနဲ့မင်းတို့မိသားစုကနှဲ့ရင်တည်းရင်ရွှေလန်းငွေလန်းဖောက်ပြီးသားဖြစ်သွားကြပြီပေါ့ကွာအဲ့တော့ရွှေဟင်းသားကိုတွေ့ကြည့်ရင်အကြောင်းမရှိအကြောင်းချပြီးတော့ခင်ခင်ကျော်ရင်သွားလေပေါ့ကွာဟာပဲဒီဘာရွှေဟင်းသားရင်တွေ့ကြည့်တယ်ကြားပြီကဲမင်းတို့ပြောသလိုခင်ခင်ကျော်ရင်သွားလေပါပြီရွှေဟင်းသားလေးနဲ့တွေ့ရင်ငါဘာဆက်လို့ပေါ့ဟာမင်းရတယ်ငါတို့ကအဲ့ဒါအစလိုက်တင်နေရင်မကောင်းတော့ဘူးဤပေါ့ရွှေဟင်းသားနဲ့တွေ့မှာတော့ဘာလို့ပါမှာတော့ကွာ1 square 2 square 3 kick ပြီးပြီအော်ဒါဆို1 square 2 up fair 3 up kiss ဒါဆို4 up bye bye ကအချုပ်ထဲရောက်ဒါနဲ့ပဲပြီးအောင်လဲ6ကပူရင်းကြနေတယ်ပါ7ကထုံနေဆဲအိတ်ကတက်တက်တွန်းကြသွားတတ်မှာကွာနမဲမရှိနမဲမရှိလာပြောရည်ဒီမှာနော်ဟာထောင်ကြချင်းကြရင်အိမ်ထောင်ပဲကြလားလေဘယ်သူများလဲကိုရဲရင်ကူလောကတုံ့ပြန်ရဖြစ်နေတာပါဒီချူမမဆိုလို့သာကြည့်ပေးဖေးနဲ့မြင်မရှိဘူးကိုင်းမင်္ဂလာဆောင်အတွက်လေးမင်းလေးကိုစင်ပြောကိုထောက်ပြစီလို့ပြောကိုရဲရင်လာဒီရဲ့ချက်တစ်ခုလည်းမဟုတ်ပါဘူးငါကတော့မဆိုးရဘူးအဲ့ဒါအဲ့ကောင်မင်းလေးဟင်းနာရေမုန်းနေကော်ဖီယူခဲ့ပါလေမကြပါနဲ့ကျွန်တော်ကဟိုစကားပြောတော့တက်တက်ပါပဲစကားပြောတော့တက်တက်ပါใช่ตายเปียวเฮ้นาเนี่ยเนี่ยแกจะเปียวได้มั้ยล่ะพอดีอ่ะบ่แม่นเลยไล่ไปป่ะไล่ตัวไอ้กูเย็นเนี่ยด้วยอ่ะฮะกูเย็นนี่ตะคาปะกงต้มมาเปียเลยเนาะจนติติจริงรู้ป่ะบ่ะมวยชิงโหเด็ดๆพลั่นไล่ตกเลยมวยอ่ะเล็กกูไม่ไก่กูล่ะลุบยังเลยบ่ะเปียงซิซิเนี่ยกูใส่ตองไอ้เด็กไผล่ะเมินน่ะดูเนี่ยดูตอเนี่ยตั๋วเดี๋ยวเอาเสร็จแล้วตั๋วเลยโอเคฮะมวยอ่ะไก่ดาไม่ไก่ดาตีกันน่ะมา तू อ่ะเป้งซิซิเนี่ยเปียวดิ
ကျောင်းကျောင်းပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်တော့ဘာတော့တာရဲ့သိကြီးစက်သိမှာပါအဲ့ဒါကမြင်မြတ်တာ ကိုရင်းရင်ကတတ်တွေ့ရှိုံနေမကောင်းအတိညာလည်းတော်တော်ရင်းကျက်တာပဲ ถ้าอยู่ดีๆก็ไปนี่มาเนี่ยปอไล่ขึ้นเอาอ๋องาไล่หนูไม่ผิดหรอกว่ะอะไรเห็นเหรอดีๆก็ไปสร้างเลยอ่ะไอ้สาวอู้นี่ดิมันไปนี่อะล่ะจังไม่ยอมงาตัวล่ะบ่ดีๆก็บลูไปอ่ะเน้ซอไม่งาเปลี่ยนไปนูตาเป็นฮ่าเอ้ยเออดีไอ้นี่ไล่ล่ะฮะนี่เดี๋ยวงี้อยู่มาไปล่ะฮะไม่ซื้อฮะฮะต้องเอาไปกว่าเอาต้องไปเดี๋ยวฮะมันแน่ซ้ออยู่อ่ะพุ่งยอมเอามาเข้ากระเดียเลยนะโจ๊ะตะมาทายีนเนี่ยถั่ว
ga tu mai yu wo da ba tu mai ni ma shi ti kho ba de kwa lu ba tha yi da lo me kwa lu ne kwa ha yo lu zo ma la bi ma ye yu zo ba ma zo ne kwa ai ji bi wa ma ne wa ye mi ya kwa ya mi wo lu ba ตีหาเนาะอีบ่กว่าอะน้องครับอ่ะไทยไทยเนี่ยกูบอกเลยนี่ตะลาโอซ่าตะตองนุ่งนี่30เนี่ยช่องส่องปี้อภิเป้เมยต่อไทยอยู่เลยนี่ไทยกูต้องจะต้องปี้ตรงนี้ตรงนั้นแต่ไงเอาไทยเยกูเอาไปบ่าเนาะเก็บมาปี้บ่า นี่ซาฟาบิวาลุชินลาเมเบลันไดเกซาลุชินชิมาเกดินาบอวาลาไดดิไทบอวาลาไดเนี่ยเจตุญาณนี่บอฮะบอดิเนเจตุญาณเนี่ยกอนนี่เดี๋ยวเราไม่ได้ครับพ่อไปเดี๋ยวดูรู้จะมาว่าจะบาลุเปียเปียมาเลยกว่าลาบรุรู้ว่าหนูญาณนี่หาบรุรู้เมียเตยเนี่ยอี้เนี่ยบอกว่าลาไปกูบ่ตีนน่ะตีนน่ะดานี่บ่รู้ผมบ่ตีนน่ะตีนน่ะ ท้ายบ่ท้ายบ่ดิท้ายได้เลยบ่ดิหึจม่าอ่อရှင့်ဝေစားတယ်ခုတည်းဆိုအထင်းနေကြီးနေလက်တာလက်စတက်တော့ရှင့်တင်းများစီဟာငှားဝစ်တာဟုတ်ရှင့်တို့လူမျိုးจม่าอ่อစော်ဒီတက်တာဟုတ်တယ်ท้ายဟုတ်ဘာလည်းတိုင်းဘာလည်းတိုင်းကိစ္စအဲ့ဒါဘယ်လိုလုပ်လဲဟမ်သူများကြီးငှားဝစ်ပြီရှင့်ဘယ်လန်တိုင်းညင်တယ်လို့လားဟမ်ဒီတက်တက်ရှင့်တက်ကြဘယ်တော့ဘယ်လန်တိုင်းတော့ဟုတ်ထ้ายท้ายတိုင်းဘ
จม้าก็สกาลิตะคงเปล่ากวนยาบ่เด้นิดเสียละเนี่ยสร้างเลยอยากจ่ายตะพองเสียไอ้อยากจ่ายได้มาหมดสู้ชูมาจม้าเสร็จสรรแล้วจม้ากูมีเสื่อมมาเปล่าเถอะหอดเสียเสื่อมซาก็กลางเลยเสร็จชื่อเหมือนอิญละกูพั้นเยเด้ชื่อเนี่ยตัดติจม้าตบใจ လူတွေပျက်စီးမှာဆိုရပုံးဆိုင်ကိုဖြစ်စစ်တတ်တဲ့ရှင်စစ်တတ်ကိုကျွန်မလေးစားတယ်။နောက်ဆုံးကျွန်မရဲ့အသက်ကိုလည်းကယ်လိုက်ရောရှင်ဟာကျွန်မဘဝမှာအရေးပါဆုံးလူတစ်ယောက်ဖြစ်လာခဲ့
ကျမလူမှန်းတိတဲ့စာတွေအကောင်းဆုံးဆိုတာကြီးပဲကျမရွေးချယ်ခဲ့တယ်ရှင်ဟာကျမဘဝအတွက်အကောင်းဆုံးရွေးချယ်ထားတဲ့လူတယောက်ဆိုတာခုချင်းအစားရှင်ကောင်းတယ်မှာထည့်ထားလိုက်ပေါ့ဟုတ်လာကင်းငင်ကျော်စကားတခုပြောဖို့စောင့်နေတော့ကြားရရကျွန်တော်ကြောက်ပါကင်းငင်ကျော်ကျွန်တော်စိတ်ကူးရတော့ထဲလို့ဒီနေ့နေ့တစ်ချိန်ချင်းကြာရင်ကျွန်တော်မိန်းကလေးတယောက်နဲ့အချက်ဒါပဲတေးကြတာတစ်ခုကတော့အဲ့မိန်းကလေးကခမရလုံးဝပေါ့ကျမတို့ရဲ့ကျမဘဝမှာလိုချင်တာမှန်မြောက်ပိမ့်ပိုက်ခဲ့တာကျမလိုချင်ပြီဆိုရင်ကျမရှေ့ကိုရောက်လာတာကြီးဒီနေ့ရှင်လက်ထံမိခင်ကျမဖြစ်စေသာသာလို့ကောင်းပါကျွန်တော်ချစ်သူလေးလေးကြီแซ่ยอกบ่ฮ่าตั้วบิกว่ายันนาปะไว้โหเต็มเลยสู้งัดเสียอยู่กว่าปิสิเน่ดาหมอบดุขะเฮกว่าเอ๊ะไม่ไหนไหนทุรอลุยนตัดลุเตยบิกว่าเอ้าบะรู้จักมะเลนไอ้ปิสิเล่ดามาตะเมียปิสิเล่ป่าเลยตะคู่พี่จม้ารู้ยงว่ามาเฟ้โหตัดสายหาอจ้องจ้าท่านให้ก้าวแบบทีเน่ฮ่าตะเมียเลยบาเตติถอดท้องมาอยู่เลยบะรู้อจ้องจ้าพี่ต่ายมาเลยစကြဝဠာမရှိပဲဒီလိုပဲယုံကြည်မှုရလုပ်နေကြတာဒီကောင်ငါ့ကိုအယုံသိမ်းပြီးတော့တချင်းနဲ့ကြီးကြံတာကွာဘေးအဲ့ဦးအောင်တော့ဒါလိုက်သွားပြီလားဟာဒါလိုက်နေမဟုတ်မရှိမယ်ဒီကောင်ကတော့တစ်ဖက်နိုင်ငံရောက်တော့ဘောကွာအခုမိုးရေအားရတော့ပါလေလားအခုရှုံမှနောက်ရှင်းဆိုသလိုပဲအင်ကင်ယံပေါင်ထားတဲ့ကိစ္စလေးကျွန်တော်တို့ရှင်းလိုက်ကြပါဘာအင်ကင်ယံပေါင်တဲ့ကိစ္စဟုတ်လားကဲကောင်မိုးခမရညီကိုတို့အောင်ကျွန်တော်ရှင်းမှအင်ကင်ယံလာပေါင်ထားတာကြာပြီအဲ့အခုကျွန်တော်မှငွေအသုံးလုံးနေလို့တလအတွင်းပြန်ရေးဖို့လာပြီးသတိပေးတာဟာဒီကောင်တော်တော်မိုက်တဲ့ကောင်ပဲဘာမိုက်တော့လဲအကိုကြီးကိုမကျင်နိုင်လို့အင်ဂျင်ခုတ်ပြီးပေါင်ပြလိုက်ရှင်းမလားဟောမင်းမကျင်နိုင်အောင်မင်းတို့ငါဗန်မတရားလုပ်လို့လေဘာကြီးကလည်းယူကြအောင်ဆောင်နေပြန်ပြီကျွန်တော်တို့သားဖားနှစ်ယောက်ပေးတာယူကျွေးတာစားနေရတဲ့ဘဝကိုမကျင်နိုင်လို့အင်္ဂလန်ပေါင်ပြီးစီးပွားရေးလုပ်တယ်လမ်းမှာအကုန်ပဲပစ္စည်းတွေဆိုပြီးဖမ်းခံလို့ရှိလိုက်တဲ့ကောင်ပြီးဘာမှမရှိတော့ဘူးငါလားမင်းသားနေလားဒီမှာကိုကြီးခမည်းကြီးကြတော့ဥမိုးဟေဥမိုးဟေဆိုပြောလူတွေကလေးစားကြကြောက်ကြတော့တရားမှာရေးမလုပ်ဘူးတရားမှာကိုရေးကုန်မလုပ်ဘူးဘယ်လိုမှခမည်းလို့တုံးနေကြုံနေတာမဟုတ်ပဲခမည်းမိဘအမိုးတွေကိုမပိုင်စီတုံးလို့ပြောလို့ဘုရားရှုပ်ပါလေဒီအင်ကြီးကိုရောင်းအကျွတ်စားဟိုတာကိုအမွေခွဲဒါဆိုရှင်းလားဟောဒီအင်ကိုရောင်းလို့အမွေခွဲဟုတ်တယ်ဒီအင်နဲ့မင်းနဲ့ပါဆက်ဒီအင်ကငါ့အမေငါ့အမေကတော့နားမဝင်ရတာကွာမင်းကငါ့အဖေမငင်ငယ်တာနားလဲလားမင်းချောက်လာတာအိမ်ပဲတော့ကမင်းကိုမွေးပြီးမင်းမိဆုံးသွားတယ်မင်းကိုငါကိုယ်တိုင်ခေါ်ပြီးတော့ငါ့အမေမွေးစားခိုင်းတာကွာငါသာခွန်မလိုက်မင်းကိုလမ်းပေးရောက်ဒီကိစ္စအားလုံးငါမိမအားသမီးတော့ကဖွင့်မပြောခဲ့ခုမင်းကိုယ်တိုင်ဖွင့်ပြောဖို့ဖန်တီးလာဖွင့်ပြောလိုက်ရယေရှုရှိမှာယေရှုဒါမျိုးပေါ့တောင်းမင်းဖြစ်စေတယ်လို့ဒီအင်ကြီးကိုရောင်းလို့အမွေခွဲပြီအမွေခွဲပြီရတယ်မင်းနဲ့ကတေကမ်းပြပြပေါ့ဒီရောင်းလို့ဘာဖြစ်မလဲကောင်မလေးကျမတို့အခြေပြက်ကောင်မှာပေါ့မိမလေးကွာပစ္စည်းတင်ခါလူတင်ခါအားလိုက်စားလို့ကောင်မတို့တန်ဖိုးဖြစ်တယ်ရှင်ဘောကကျွန်တော်အင်ဂျင်ယာပြန်ပေးပြီတော့ဆင်းနေပါဘူးအဲကိုကြီးကိုမိုးရင်းတော့ဆင်းကောင်းပါဦးဗျာ
ဒါပေမဲ့စောစီးအမွေခွဲတော့လေအေးတာပေါ့ကဲကျွန်တော်ကြံမပြေကောင်းပါပြီအဲ့ဒီတူအောင်ဆိုတဲ့လူကမရင်ငယ်ကမွေးတဲ့သားလို့မပြောဘူးတော်တော်ယုတ်မှလည်းဦးမိုးကြီးစီရဲ့ပစ္စည်းတွေလိမ်သွားတဲ့အောင်ပေါင်းအစအတော်တော်ယိုးတာတူအောင်နဲ့ပေါင်းပြီးတော့မှပဲဒီကောင်ကလင်ကကြီးလွတ်တက်သွားတာမဟုတ်မှလွေရောအောင်ပေါင်းနဲ့ပေါင်းကြံပြီးတော့ပစ္စည်းတော်တော်ရသွားတယ် ਨੇ တွေ့ပြန်နော်အဲအခုကိုမိုးဟင်းရဲ့အိမ်ကိုတစ်ဖက်လက်နဲ့ပြန်ဝယ်တဲ့ဥစ္စာလည်းပဲတူအောင်လို့ကျွန်တော်ကြားတယ်ဟုတ်တယ်ရာကျွန်တော်ရှိအင်ဂျန်လာပေါင်ပြီးတော့သူတို့သားဖားနဲ့စီးပွားရေးလုပ်တယ်ဆိုတာတိတ်တော့အခြေမြင့်မရှိဘူး။အော်လက်ဆက်သတ်တော့သူတို့အမွေဆိုင်အင်ကြီးကိုမောင်းပိုင်စီးရင်လို့ကျွန်တော်ကိုအတုံးချသွားတာပဲ။ကျွန်တော်အခုမှစဉ်းစားမိတယ်ဗျာ။ကျွန်တော်တော့ကိုမိုးဟင်းတို့မိသားစုကိုပဲတနာတယ်ဗျာ။သူတို့ဒီနေ့ပဲအိမ်ပေါ်ဆင်းပေးရမှာဗျာ။ဦးမိုးကြီးစီရဲ့ပစ္စည်းတွေလိမ်သွားတဲ့အောင်ပေါင်းအစအတော်တော်ယိုးတာတူအောင်နဲ့ပေါင်းပြီးတော့မှပဲဒီကောင်ကလင်ကကြီးလွတ်တက်သွားတာမဟုတ်မှလွေရောအောင်ပေါင်းနဲ့ပေါင်းကြံပြီးတော့ပစ္စည်းတွေတော်တော်ရသွားတယ် ਨੇ တွေ့ပြန်နော်အဲအခုကိုမိုးဟင်းရဲ့အိမ်ကိုတစ်ဖက်လက်နဲ့ပြန်ဝယ်တဲ့ဥစ္စာလည်းပဲတူအောင်လို့ကျွန်တော်ကြားတယ်ဟုတ်တယ်ဗျာကျွန်တော်ရှိအင်ဂျန်လာပေါင်ပြီးတော့သူတို့သားဖားနဲ့စီးပွားရေးလုပ်တယ်ဆိုတာတိတ်တော့အခြေမြင့်မရှိဘူးအော်လက်ဆက်သတ်တော့သူတို့အမွေဆိုင်အင်ကြီးကိုမောင်းပိုင်စီးရင်လို့ကျွန်တော်ကိုအတုံးချသွားတာပဲကျွန်တော်အခုမှစဉ်းစားမိတယ်ဗျာကျွန်တော်တော့ကိုမိုးဟင်းတို့မိသားစုကိုပဲတနာတယ်ဗျာသူတို့ဒီနေ့ပဲအိမ်ပေါ်ဆင်းပေးရမှာဗျာဒါစအားလုံးရဲ့စာဝတ်တည်ရေးကိုမာတာယာဒီဒီယာစာခုံကြောင်တောင်းယူပြီးပါတာနော်ပါရှိကဥစားတက်တော့လေခဏလောက်နေပြရစီမိပါတယ်တောက်ဆူဒီရင်ကြီးကိုဘယ်တော့မှလာတော့မှာမဟုတ်ဘူးငငယ်လေးတွေကနေလာတဲ့အိမ်နောက်ဆုံးထုတ်ဆက်တဲ့နေနဲ့ဘူးခဏလောက်နေပြရစီThank you.
ောင်ကောင်းဖို့ရှင်စိတ်ကိုဖြည့်မှာပေါ့ကဲတော့ကြအောင်လားဟုတ်လားนี่ล่ะมาเปียวได้ตะดิ้งนี่จ้าเองอืมกูจม่าเปียวแม่ตะดิ้งอ่ะตะดิ้งก็ไม่เข้ากูโดยินล่ะเอฮะกูซูจ่อโดเลิกยักกูจม่าขันเพี้ยนลงโดลาพี่รอเปียวอ่ะล่ะงาญาญญูเนี่ยซิสัดท่าได้อองย่อโฮเทลไปชินประเทศตะมี้เดียวเนี่ยฟีซ่าတော့မรู้เด้ကနော်ကမောင်အောင်ကျော်တို့စုံနဲ့တွေ့လိုက်ပါသူတို့ကမကြင်လက်ထကြတော့ဟင်ကျမသမီးလေးနဲ့စစ်စစ်ထားတဲ့ကြားထဲကဒီလိုလုပ်ဖို့တော့မကောင်းပါဘူးကိုစိုးကျော်ရဲ့တွားနေသူကျမခင်မကိုမိုးရဲ့မျက်နှာကိုထောက်ဖို့ကောင်းပါလေရှင်မျက်နှာထောက်เสียခင်ဗျားယောက်ျားရှိမှမရှိတော့ဘူးပြီးတော့စိတ်ဆက်တယ်ဆိုတာလည်းလက်ထတာမှမဟုတ်တာဖြတ်ချင်ဖြတ်လို့ရဟာခဏတော်တော်လူမဆန်တာပဲဗျဟာလူဆန်လို့ဖြတ်လိုက်တာပေါ့ကွာလူဆိုတာအစိမ်းနှမ်းနေလို့မှပေါင်းလို့ရရွှေရွှေချင်းထက်မှမြတ်တာဘယ်နဲ့ကွာနှခမ်းဘယ်နဲ့မီးမို့လို့ဘလို့လုံးမီးတောက်မှာမရင်လားခမည်းလည်းမီးပါခြင်းကိုချင်းစာကြည့်ပေါ့ခမည်းသားကိုမြို့စုံမှာတဲထိုးပြီးနေရတဲ့မုတ်ဆိုးမှသမီးတောင်နဲ့ခမည်းပေးစားနိုင်မှာဟမ်ဝေတမတ်နဲ့ငကြင်းကောင်တက်မကင်ခြင်းသားမှနဲ့မရင်လားရဲ့စိတ်လျှော့လိုက်ခမည်းတော်တော်ညစ်ပတ်ဆုပ်ပဲ့တဲ့လူကြီးအသက်ကြီးပြီးအချိန်မီးသေးတဲ့လူကြီးဘာကွာမရင်လားခမည်းသားရိုင်းလာကြီးလူကြီးလူကြီးမှမသိတဲ့ပါလူကြီးလေပါလူကြီးလေအသက်ကြီးတဲ့လူကြီးဖြစ်တာမဟုတ်ဘူးလေစိတ်သက်ရင်းချက်မှလူကြီးဖြစ်တာခင်ဗျာလူကြီးမဟုတ်လူကနွားကြီးအောင်မငေါပိုင်နေတဲ့လာပြီးမငေါဆော်ကားနေတယ်မင်းတို့သားမီကိုချချင်းငါထန်နေထွက်သွားရှင်နေကြပါဘူးသွားပါပါကိုဆိုးကြောရှင်တို့မိသားဆိုတာဝတ်မလဲပါသေးလေလို့ကျွန်မဆုတောင်းနေတယ်သိလားသွားသွားပြီဖေတောင်းသမီးရဲ့အိမ်တော်ရဲ့ဘာဖြစ်လို့ဝီးဆက်ဖက်ရလဲဒီခေတ်မှာဓာတ်ရုံမရှိတော့ဘူးဖေကိုကြီးတို့လူမျိုးတာနော်ဖေကျိုးဆဲလို့ကရင်ကမယ်တမီးတို့ကလာပြီးကျိုးမကင်နဲ့မရဘူးနော်တမီးကအဆင့်တန်းတို့ဂုံသိခါတို့ရွေးမှာမဟုတ်ဘူးတမီးကကိုချစ်တဲ့လူကိုပဲရွေးမှာရွေးပါဗျာရွေးပါရွေးပါငါတမီးလေးရွေးတဲ့လူကိုတမီးတော်နေပါတော့မလေးဟိုမနေသားမလေးသူ့လူကတိမလီတစ္ဆာမဖြစ်လူနဲ့လွဲပါဝမ်းတော်သားဟုတ်ခုလောက်ဆိုဒီတင်ရကိုလေးတချို့ချောဖြစ်နေတော့ပြီးမောင်လေးရဲ့လူသိရှင်ကစိတ်ဆက်ထားပြီးမှလက်မထက်ဖြစ်တော့ဘူးဆိုတော့လူတွေကမမအထင်သေးတဲ့အချင်းနဲ့ချင်းအပုပ်လူတွေပြောကြတာဟုတ်ဟမ်ဘသူကသဘောက်လူလင်းပြောမှာလဲပြောရတဲ့ကောင်ပြောကြည့်ကျွန်တော်နဲ့တွေ့ပါဦးမမလည်းလက်ထပ်ဖို့ကိစ္စပြက်သွားမမမျက်နှာများလို့မှာမဟုတ်ပဲကျွန်တော်တို့စင်းသွားလို့သူတို့ဘက်ကမတူဘူးမတန်ဘူးဆိုပြီးတော့ဖြတ်လိုက်တဲ့ကိစ္စအေးလေသူတို့ဘက်ကဖြတ်မယ်ဆိုလည်းဖြတ်เสียပဲကျွန်တော်ကဖေးလည်းမရှိတော့ဘူးရှင်းလည်းရှင်းရတော့တယ်ကျွန်တော်နေရတယ်ကြည့်အောင်ဒီတော့ကျွန်တော်ရင်ကားဥပမာမှာတူးတက်တော့ဘူးတို့ရင်ကြောင်းပြီးတော့အမွှေးတွက်ပြီးတော့ဘူးတော့သားပါအိမ်ကမထွက်ပါဘူးဘာလို့ကြားရတော့တို့ရင်သူ့အောင်ဝင်လိုက်တာလဲဒါဆိုရင်ဒီဦးလေးကနေတဖက်နဲ့တပိုင်ချလိုက်တာဖြစ်အောင်ပါ။အဲ့ဒါကျွန်တော်ကလည်းရန်တန်ပြီးရှောက်ပြောမယ်။တော့じゃတူရင်းချင်းဒုတိယဓာတ်ပြက်ဖြစ်ကုန်။ဒီဘုံကဒီနေ့နေ့တော့သူ့စေတနာသူ့အကျိုးပေးမှာပါ။ဘာဖြစ်ငါကတော့စိတ်တည်လူတင်တဲ့ဘဝတည်းကိုစအောင်ဆုံးဖြတ်လိုက်။ရင်ပိုင်ရှင်တွေလက်ထက်ကမောင်မြင်လို့ပိတ်ပစ်ခဲ့တဲ့ကြောက်ွက်ကို
အောင်မြော်ဆက်လို့ရှင်အေးမင်းတို့တော့ငါပတ်စံမပေးနိုင်ဘူးထမင်းတော့ကျွေးအောင်ပါမင်းထမင်းမကျွေးနဲ့ငါခကြီးဆိုင်လို့ကွာကိုထမင်းရရင်ကိုလာမှာပေါ့ကွာဟုတ်ပြီငါအခုစီးနေတဲ့ဆိုင်ကိုရောင်းပလိုက်မယ်ပြီးတော့အလုတ်ပုတ်တွေအောင်အလုတ်သမားကြီးထပ်ငားမယ်အကျိုးအဲ့တော့မလုတ်ပါနဲ့ကွာမင်းတို့မင်းရပြောနေအဲ့ငါကိစ္စပါကွာမင်းကိစ္စမဟုတ်ပါဘူးဘုံကြိုင်တဲ့ဘာကြီးတိတ်အဆင်ပြေတာမဟုတ်ဘူးကွာဒီတော့တော့လောအားပေးပါကွာလောအပ်ရနေကတော့ပုံကြံတော့ပြမတမ်းပဲငယ်ငယ်လေးကလောအပ်ကြီးလိုက်ပေးတယ်ဟာချေးရအားကြိုးတော့မှာလက်ကဒဏ္ဍာရီတူရမယ်ဆိုတာပြောဝီစီရောက်တယ်ခုကျွန်တော်တော့ပဲပြပါမယ်ကိုဝင်းစော်ရဲ့ဟင်းစားပဲပေးတော့မှာပေါ့ကျွန်တော်စေတန်းနဲ့ပြောတာကကျွန်တော်ကကြောင်းမြတ်ကုံကြီးအဆက်သွယ်ကြီးအားကြီးရှိတယ်ကျွန်တော်တို့ပွဲစားလုပ်ပေးရင်တော့မှာပွဲစားပေးနေရာနဲ့ရှိပြီရဟာအဖေမစိုးဘူးဖေကိုဝင်းစော်ကျုပ်ဒီလုပ်ကိုစိတ်ဝင်စားတယ်ခင်ဗျားဆက်သွယ်ပေးမယ်ဆိုရင်စက်တူရှယ်ယာလုပ်ကြမယ်ကောင်းပြီလေကျွန်တော်ကုမ္ပဏီနဲ့အများဆုံးဆက်သွယ်ပေးပါမယ်ဟုတ်တယ်မင်းကြောက်ကအရေသွေးတော့တိတ်မကောင်းဘူးကွာဒါပေမဲ့မင်းရဲ့စေတနာကိုလေးစားတန်ဖိုးထားတဲ့အနေနဲ့ရပ်ကျေးဇူးပါရဲ့ဟေးဟုတ်တယ်နောက်တွေ့လည်းယူပေးဦးလို့ဒါပေမဲ့လို့မင်းတင်ငယ်ချင်းရရင်တော့မသိစေနဲ့ဒီကောင်ကဦးကစေတနာမရှိဘူးရှင်းရှင်းပြောဟုတ်ကဲ့ပါစေချပါဦးကျွန်တော်ခွင့်ပြုပါအေးအဖေရလဲဗျာအဖေအကိုကြီးလိုပဲဝေဒန်နေရာလက်သက်လောက်ပြီးမွဲသေးပေါ်နေဗျာဟာဘာလို့နော်နေရာလဲအောက်လိုက်ပေးလဲရတာလဲအဖေကဟာတထောင်လိုက်အောက်လိုက်ဝင်တော့တော့မမြင်ဘူးမပြောပြရင်ရဲရဲကြောက်ွက်မှာကြောက်စိမ့်တော့တွေ့နေအဲ့ဒီကြောက်ွက်ကိုတို့အပိုင်စီးနိုင်ရင်ဟောဒီမြို့မှာတို့သားဖနှစ်ယောက်ကိုရှင်နိုင်မဲ့လူတယောက်မှရှိတော့မှာမဟုတ်ဘူးကွာဒါဆိုလဲအဖေရဲရဲရဲကြောက်ွက်သွားဝင်လိုက်ရုံပဲရှိတော့တာပေါ့ရဲရဲကအုံတော့မရှိတဲ့ကောင်မှမဟုတ်ပဲငါတို့သွားဝင်လိုက်တယ်ဆိုတာနဲ့သူသဘောပေါက်ပါဘတ်တင်ပြောပုံရဆိုရင်ဒီကြောက်စိမ့်ကြောရှိတာတယောက်မှမသိသေးဘူးအဲ့ဒီတော့သူတို့သားမိတွေကိုအချိုတက်ပြီးတော့ဟောဒီအင်ကြီးနဲ့ကြောက်ကောက်နဲ့အလဲလဲလောက်အောင်အဖေကလည်းဒိတ်လည်းမရှိတာဒီအင်ကြီးကဘာဖြစ်လို့လဲရမှာလဲအဖေကအုံတော့အဲ့ဒီကြောက်ကောက်ကိုသာရလို့ရှိရင်ဒီအင်မျိုးနောက်တစ်၁၀လုံးဝင်လို့ရတယ်ဒီနေ့ကစပြီးတော့နောက်ဖေးမှာလွှင့်ပြထားတဲ့တွားလီသူငါရဲ့အကိုကြီးရဲ့ဓာတ်ပုံကိုဟောဒီအေကန်ကြီးထဲမှာအကြအနာပြန်ချိတ်ထားမှဖြစ်တော့မယ်အကိုကြီးအကိုကြီးတေးသွားပြီမယ်ကျွန်တော်လေးတနည်းတရားမှမေလို့မရသေးဘူးကိုကြီးရဲ့အကိုရကျွန်တော်ရအဖေဆိုလဲဟုတ်တယ်ကျွန်တော်ရအမေဆိုလဲဟုတ်တယ်အကိုရအဖေကပြဿနာပဲရေးတဲ့ငိုလေးပြန်ပြီးရဟဲ့မင်းဖန်သားတယ်ရဲချင်းတို့တာမီကိုစီကုံးဖို့အတွက်ငါငိုချင်းနေဘာတယ်ကောင်မလေးနဲ့ချိန်ထားလို့ဖြစ်ပါလိမ့်မယ်ကွာသူကောင်မလေးကလည်းဟော့ရှော့ကွာသူရှာလို့ဖို့လို့ရတယ်မအားလုံးရိတ်သိမ့်လို့ရအဲကောင်ကလည်းအဲ့ဒါမှအဲ့ဒါဘလို့တော့မှုန်းလို့အလုပ်တော့လာမစင်းဘူးမိုင်းမိုင်းမိုင်းကျွန်တော်ခွတ်လို့ပါမယ်ကျွန်တော်ခွတ်လို့ပါကျွန်တော်အမွေခွဲခိုင်းလို့အကိုကြီးတေရတာမိုင်းလို့လည်းဒုက္ခရောက်ရတာကျွန်တော်တော့မိုက်တယ်လို့ဒ
ဒီမှာမရှိတော့ပါဘူးကျွန်တော်လူပိုက်လူပိုက်ပါတော့ပါလေဗျာလက်တင်နားကုန်ပဲလက်တင်နားကုန်ကျွန်တော်လူပိုက်ပါနားစားပါစီကွာမင်းညားလည်းအိမ်မက်ထဲမှာအကူကြီးကကျွန်တော်ကိုငါမိန်းမနဲ့ငါသားသမီးပြစ်တာလေဆိုပြီးကျွန်တော်ကြိမ်ပေါ်သွားနေတယ်ပါဘူးရဲ့အဲ့ဒါကဦးကမူးနေလားမသိတာဒီဝစကီလင်းကားပဲလောက်နေငါမမူးရဘူးကွာမာကြီးအကူကြီးအသေးမဖြောင်းလို့ကျွန်တော်အနေမဖြောင်းတော့ပါမာကြီးရဲ့အကူကြီးတို့မိသားစုပိုင်းအင်းကြီးပြောက်ပြက်သွားမှဆိုလို့ကျွန်တော်ချစ်ကုတ်စုဆောင်းထားတဲ့ပတ်စံလေးနဲ့ပြန်ဝယ်ထားပါတယ်အမကြီးရဲ့အဲ့တော့အမကြီးတို့ကဒီအင်းကြီးမှာပဲမိသားစုလိုက်ပြန်နေကြပါနော်အမကြီးနော်ဟိုအင်းကြီးကိုလည်းအမကြီးနာမည်နဲ့ပဲလွှဲပြောင်းပေးမှာနော်အမကြီးနော်ဦးလေးအဲ့ဒါတကယ်ပြောတာနော်တကယ်ပြောတာပေါ့ဒီမကြီးရဲ့စာချုပ်စာတန်းတွေကိုလွှဲပြောင်းပေးမှာအမကြီးမပြောဘူးလားသမီးရဲ့အိုကင်းမှရံရမှာပါလို့နော်တောင်းဟုတ်တယ်နော်မမေးဒီကတေးွားတော့တေးွားနေလက်ပိုက်ကြည့်မယ်သမီးတို့ဆောက်ရှောက်နေတာမေးရတကူတော့ရှိတာပါမကြီးကျွန်တော်ဒီအင်းကြီးကိုပြောင်းပေးပြီလို့ရှိရင်ကျွန်တော်ဒီနေရာလေးတော့နေခွင့်ပြုပါမကြီးနော်နေခွင့်ပြုပါဒီပေါ့ဒီနေရာလေးဆိုကျွန်တော်ကြောက်ခွင့်ကိုပြောတာဟုတ်တော့ပါငါတူတယ်အင်းကြီးတအိမ်လုံးတော့လွှဲပေးမယ်ဥစားငါတူကဒီမြေခွက်လေးကိုစာချုပ်စာတန်းနဲ့ပြန်လွှဲပေးဖို့ပါအကိုကြီးရွေးခဲ့တဲ့ဟောဒီနေရာလေးမှာဖြစ်တယ်လို့လာနေတရားအထုတ်ဖို့ဦးလေးဆုံးဖြတ်ထားလို့ပါခွင်ဗျာဦးလေးကတရားအထုတ်မလို့ဟုတ်တာပေါ့ငါတူရဲ့အကိုကြီးကိုရည်စူးပြီးဟောဒီနေရာလေးမှာကိုတော်မျိုးစီတီလေးတဲပေးခြင်းလို့ပါကျွန်တော်ကတော့ဒီကိုယ်တိုင်ရေးပေးခဲ့တဲ့ဒီကြောက်ွက်ကလေးကကျွန်တော်မိသားစုကိုချိုးပေးလိမ့်မယ်ကျွန်တော်စိတ်ထဲမှာထင်တယ်မင်းဘာလို့ရှာตาเอมีฝึกเรียนอ่ะทีนี้มาเปลี่ยนเนี่ยจริงๆแล้วมีมื้อนี้ก็ไอ้แม่ไปเลยสมมุติอะมีรู้เปลี่ยนนี่มากางมาบ่ตาเอคือเคยโกดันกางชะกระไอ้ไอ้มาเปลี่ยนไปรู้ยังอ่ะแล้ววันตาบ่กางได้มาเนี่ยโหมีกั๊กกูอู้เล่ก็ซวยไปเลยป่ะเนาะหมองนี่นะอู้นะเบ็ดก็เลยสุญญ์ตาจีนี่ขึ้นนี่တော့โหเบ็ดดิเบ็ดมิตรภิกษ์อปายปี้กันจีนสาจุฉันจะชุบอุทิศน่ะลงทาเลยโอเคดูออกจีบอမလို့ပါဘူးဗျာအဲ့ဒီကြောက်ဘက်ကိုကျွန်တော်လက်ထဲကြောက်ပြီးရောရှင်းနေကြိုက်တယ်လို့တာလို့ဟေးဟေးဘုန်းရောက်တဲ့ရောက်ဟုတ်လားကြောက်ပါကြောက်ပါတို့ကဒါကြောက်ဘက်ကုန်နေစလိုက်တာတွေပါဟုတ်ကဲ့တို့ရတာဝင်တာပါဟုတ်ကဲ့ကျွန်တော်တို့ကိုဝင်းစော်ပြောထားတဲ့ကိစ္စစစ်လို့လာလာတွေ့တာကျွန်တော်တို့အဲ့ဒီကြောက်ဘက်ကိုလိုက်ကြည့်လို့ရဟာရပါလေရပါလေအဲ့ဒီကြောက်ဘက်ကိုကျွန်တော်ဒီနေ့ပဲဝင်မှာပြီးတော့တွားကြည့်နေတဲ့လုပ်ငန်းကိစ္စဆွေးနွေးတာပါကြောက်ရတယ်ဆိုမှကွာမင်းကလည်းဘာဖြစ်ရရမလဲတန်းထရမင်းကစားထွက်တဲ့တွန်းစက်နဲ့စားထွက်ရတာအခုတွန်းအောင်ပါလားဟင်မတွန်းပါဘူးကွာစီပုတ်ပြီးတော့ဖလက်တရမခုတ်တာကွာဒီတိုင်ကြီးကပေါက်နေမင်းကကောင်းတာပါကြံသေးလေဟာတာယာလေးလုံးကအကောင်းကွာမင်းရလေတာယေမမေခုမှစဉ်းစားမိတယ်ဒီနေ့ပြဒနာနေယူစားချုပ်ချုပ်မဲ့ရက်ကိုရွှေ့လိုက်ရင်မကောင်းလားအာမင်းကလည်းခုမှသေချာချိန်ထားပြီးသားကြီးရက်ရွှေ့လို့ပဲကောင်းမယ်မမေစိတ်ထင်နေတယ်ဆိုရည်ပါလေရွှေ့မြင်လေတော့အဲ့အိမ်မှာပြန်မြင်တော့လို့တခါလေအပြတ်ပြောလိုက်။မောင်လေးကလေဦးလင်းဦးတင်းအောင်စိတ်ကောင်းဝင်တယ်လို့ပြန်ပေးတဲ့ဥစ္စာ။တော်ကြာသူစိတ်ပြောင်းသွားရင်တို့အိမ်ပြန်ပြပဲနေဦးမယ်နော်။အဲ့ဒါကိုလည်းပြောအားနာနေဖြစ်နေတာ။လာတော့မှာကျွန်တော်သိချင်တာချိန်တာ။ကျွန်တော်တို့ပဲအချင်းချင်းဆောက်။မကြောက်ပါဘူးဗျာအလွန်ဆုံးနိုင်ဝက်တော့ပါ။နိုင်ဝက်တိတော့စောက်ကြည့်ရသေးတော့ဗျာ။ဆုံးကြတိတော့တို့အောင်တော့ချိန်မရှိဘူးဗျာမေဟုတ်ကဲ့ကားလာကြတယ်ဟာဟုတ်လားဟာကားဆောင်ပါဗျာလာပါပြီလာပါပြီတော်သေးတော့ကျွန်တော်ကတော့ဆောက်တော့ကျွန်တော်ကလာကျွန်တော်ဒီဘက်ကဆောက်တော့
်ရှင်းနေရတော့ပြန်တော့မလို့လေပြောမပြောချင်ပါဘူးဘုရားဟိုဒီကတနာလုံးပြက်တယ်ကြည့်လာလာဆိုလက်မှတ်ကိုကျွန်တော်အားလုံးဆင်းနေလောက်တာလာကြောက်ရဲရဲကြောက်ဗဒမားကြောက်နှကားပဲနော်ကြောက်အိမ်ကိုအရင်လွှဲယူမှကြောက်ကုတ်ကိုလွှဲပြင်တော့ဒီပါကြောက်ရေးကြောက်ချင်းလှမ်းခွက်လိုက်နော်ဘာလို့ထားလူရွေးတာမင်းသိရမလားကြုတ်ကတော့ဥတုအောင်ထိုးပေးပြီးပါပြီ။မြေခွဲ့ကျွဲတဲ့စာကြုတ်ကတော့အမကြီးကိုယ်တိုင်ပဲလက်မှတ်ထိုးတယ်ပါ။မြေခွဲ့ကတားနာမယ်ဆိုတော့ထိုးပေးပါလေ大家就提米怪里的嘛没留给他的。你们这边够了啊你们够了。回来回来。哎你们这边去。你们把带着那个高高回来没有给他去管理。我老在他们这边去。这个在这没了我也有点说的。咱们不会笑掉的。我那么多的不会吧。别碰了。ไม่จ๋าจำไม่ไหวกว่ายันดูอขึ้นลุลุอย่าเลยยูจีนอย่างส่องมีนอกจ้อก็ด่าแน่ทุเรลุเบลอมาขึ้นลุลุไม่เอาไม่รู้ตังเงินจีนเนี่ยเพ็ดละเยเรมวยที่ผู้ว
ดีๆนี่เลยล่ะแล้วเชิญนะเห็นน่ะเนี่ยตื่นมาเลยโอเคนี่ล่ะฉันว่าดิเห็นน่ะเนี่ยตื่นเจอมั้ยเจอมั้ยสุดแล้วอ่ะฉันไม่ทราบตัวเลยฉันก็ลงช้าเนี่ยแหละไม่เปล่าพี่แค่จะคายอย่าให้เห็นน่ะ จองหน้าบัวตรงว่าเสียมาชื่อยောက်ว่าเจ้าหน้าหลูเว้ยฉิบยาเล็บๆนี่เอ๊ะเสร็จพี่แล้วเพราะฉะนั้นแล้วก็ไม่มีกูแต่แม้วันนี้เนี่ยเลยฉันก็ยังไม่ได้ทักแกจะหาให้ฉันก็เปล่าๆเปล่าๆเลยเนาะฉันเลย
ကျွန်တော်လေးဒီရေဒီလေးမှာခင်းတာကိုစားထွေးလိုက်ခဲ့ရနေနေချက်ခဲ့ပြီကျွန်တော်ခင်းတာနဲ့အနေဝေးဝေးပဲကျွန်တော်အတွေ့အကြုံမှာခင်းတာအများကြီးရှိတယ်ဟောဒီရေဒီလေးနားမှာခင်းတာကိုစားထွေးပြီးချက်ခဲ့နေတယ်ဒီရေဒီလေးကိုကျွန်တော်တိုင်တယ်လို့ပြောချင်ပါတယ်ကျွန်တော်ဘဝမှာခင်းတာကိုဒီပါနဲ့ပြစ်စာဆိုတာကျွန်တော်ပြန်ချင်ဒီမှာကိုရင်ရှင်သိချောင်းရှင်ချက်ရမယ်ခင်ခင်တို့တယောက်ထဲပဲဖြစ်ရမယ်ဟုတ်တယ်ကျွန်တော်ချက်တာလည်းတရားအောင်ထဲဒါမှခင်ခင်ကြောက်ကုန်အဲ့အစ်စ်နမ်းရှင်နမ်းမယ်ကျွန်မရှင်မလောင်ရွက်ကျွန်မမကြားချင်ဘူးဒါမဲ့အဲ့နမ်းမယ်လေးကကျွန်တော်နှလုံးသားကိုပြန်ပေးပါဒီမှာရှင့်ဘုရားခင်ခင်ကြောစင်မိမတယောက်ဘယ်တော့မှချန်ထားလို့မရဘူးခင်ခင်ကြောကလည်းကြံရစ်ခဲ့လို့ဆိုတာရတဲ့ကောင်လေးဆိုဟုတ်ရှင့်ငါနဲ့ရည်စားစကားပြောရလို့နဲ့တိတ်အကျိုးမပေးဘူးကအဲ့တော့အုံးကြိုင်မင်းရဲ့မပြီးသေးတဲ့လုပ်ကိုမင်းဆက်လုပ်ဟင်ဒါမို့ဒီစားကခင်ခင်ကြောက်နွားလိုက်ခွေတော့မပိတ်ပြစ်လိုက်တဲ့စားမလားဟင်မင်းရဲ့စားကြီးကအန်တိတ်ဖြစ်နေပါပြီကွာရှင်းအောင်ပြည်စီဆိုပြီးပြတဲ့ပို့လို့တောင်ရတယ်ဟုတ်သားပါဒီမယောင်မင်းဒီအချိန်နေရောက်မှာတော့ကွာကြီးစားစားပြေးကြမလို့တော့ဘူးနော်ဟုတ်တယ်ရွှေရင်တော်မင်းဒီနေ့လက်ထပ်ချင်နေတာပြောဟုတ်တယ်မနဲ့ပြန်ကြရင်သူ့မိတော်ကြောင်ရလေသူ့သမီးလေးကိုမင်းစီအရောက်ပို့ဝေးမှာအဲ့လိုအချစ်ကိုငွေနဲ့ဝယ်တဲ့လူကြီးတော့မဟုတ်ချင်ဘူး။ဟင်?ကေကေကျော်တို့အင်ကားပါလား။ဦးစိုးကျော်တို့ကားကညီမလာလို့လား?လေလာကြအကြောင်းတော့ရှိမှမသိဘူးကွာ။ဟုတ်ပါပြီ။လေလာတော့မှုပေါ့။မရင်လာတွေ့ချင်။အော်။ကိုစိုးကျော်တို့ပါလား။ကြောက်ပါရှင်ကြောက်ပါ။ကြောက်ပါ။ဒီကျေတော့။ဟုတ်ကဲ့ကွယ်။ကြည်ကြည်စွာကွယ်။ဘောကွယ်အဲ့လိုပါဗျာ။တခါတလေကြောက်လေအင်းကြီးကျေပြီးတော့လဲဆိုလဲလဲဆိုဖြစ်တယ်။ဟုတ်ပါ။ဟုတ်ပါ။ဒီတစ်ခါတော့ပြုံးစစ်စစ်လုံးမပြနဲ့တော့နော်ဒီမှာမိုးအရှင်ကိုလက်နဲ့ဖမ်းတာလေမိုးရလက်ကိုမကတ်ဘူးလားဟာမျက်မှောင်ကျုပ်ပြပြန်ပြီဒီမှာမိုးပွေပွေလေးမိုးစိန်တော့ရင်းဒါချင်းကောင်းတဲ့တားဖတ်တော့ဖြစ်နိုင်မယ်မထင်ဘူးလာစိုးလာထူးလို့ဘာကိစ္စများရှိကြလို့လဲရှင်ကိုစုကျော်တို့တားဖားနေအောင်ကြည့်ရအောင်မျက်တော့လည်းမကောင်းပါလားဘာခက်ခဲများရှိနေလဲအခုညီလိုရင်ပြောတော့အားမလာနဲ့မိတ်ဟောင်းဆွေအောင်နေရရှင်ကျွန်တော်တို့သမီးလေးအတွက်နဲ့ခေါင်းမီးတောက်ပြီးအကြီးအကျယ်ဒုက္ခရောက်နေရပါလို့မှန်းရင်လာတယ်မှန်းရင်လာတော့မှမကဲကျွန်တော်သမီးလေးခင်ခင်ကြောက်တယောက်တော့ရေဟင်းနေဖို့ပဲရှိပါတော့လေဗျာစိတ်ချမ်းတယ်ကျွန်တော်ဘာလို့လို့အဆင်ပြေလဲ။ဘုသမီးရဆက်စီနေနေတော့ကျွန်တော်လည်းဘာလို့လို့အဆင်မပြေတော့ဘူးတင်။အဲ့ဒါကြောင့်မောင်ကျော်နဲ့ပတ်သက်ပြီးခွင့်မလုံနိုင်တော့တဲ့အတူတူရှိခဲ့ရင်ပြင်းမချေသေးဘူးကျွန်တော်အမှုညွန်တာတောင်းမှန်းလား။ဟာပြီးတာလေပြီးခဲ့ပါလေကိုစိုးကျော်လေအဲ့ဒါလေမပြလိုက်ပါ။ဒါနဲ့လိုင်းကိစ္စလား။
သမီးလေးလည်းစိတ်ပြေရတီကြောင်းပေါ့လေ။ဒါရီသမီးကိစ္စစကားပြောနေတဲ့သမီးလေးဆုံးစားလို့ကျွန်တော်ရှေ့မျက်နှာနောက်ထပ်ပြီးမှဖိတ်သွားတယ်။အော်။ကျမလည်းသားသမီးချင်းကိုရင်းစားပါလေ။ကျမသားကကျမစကားကိုတခုမဲ။ဟုတ်တာမင်းမပြောစကားနားထောင်မလား။ဟုတ်ဟုတ်သမီးလေးနဲ့တည်းဘယ်လိုမျိုးဝန်တာလဲမသိဘူးမယ်နော်ကဲကျွန်တော်တို့အခုပြုဟုတ်ကဲ့ကောင်းပါပြီကောင်းပါပြီစစ်ဆေးတော့ဒါဆိုရင်ဒီစာကိုရွှေနာပေးဖို့မလိုတော့ဘူးအေးပေါ့လိုတယ်ဖြစ်နေဘာမှစိတ်မကောင်းဖြစ်မင်းလေငါနဲ့ကိုရဲနေလက်ထက်လို့ရှိရင်မင်းကတော့အိမ်ကိုခေါ်ထားမယ်တိလားခုငါတအင်းလို့အဝတ်တွေရှုံညားငါကြည့်ရတော့ငါစိတ်မကောင်းဘူးငါဒါဆိုရင်ကိုရဲကြီးနဲ့ငါရဲ့အခုခုပဲနေရှုံရမှာမင်းကအချက်ပြုတ်လဲကောင်းတယ်ဆိုတော့မင်းရဲ့လက်ရလေးကိုရဲကြီးကသဘောကျမှာပါလေကိုရဲနဲ့ငါနဲ့တယောက်နဲ့တယောက်ကြီးသမီးလက်ဆုံးစားရတဲ့ချင်เนี่ยทีมไม้นี่เบี้ยมันจะต้องทับไปนี่อยู่บ้ามาเป็นมันลุเสียมึงเอ๊ะนี่ไส้กุ้งเย็นเนี่ยสวยเนาะลาเม้งอยู่จีบไส้กุ้งเย็นหมดเฮ้ไอ้ตะคู่ละสิไอ้ลากระบะปอมากูเย็นๆเนี่ยมาเนี่ยฮันนูถั่วตามึงด้วยอย่างติดล่ะเฮ้เนี่ยบาลุงโหนเนี่ยแหละนิดๆนี่งาฉีดได้บ่จ่าอะกูเป็ดกုံเนาะมาเว้ยติ๊ดๆงูติ๊ดแหละแกๆต้องส่งจ้ะบ่าวฉันก็တော့ไม่ยังล่ะနေတယ်ရွှေလန်းငွေလာမဖောက်ဖြစ်ခဲ့တော့တွေးမိတယ်စိတ်မကောင်းဖြစ်နေတယ်။ဟောကိုစိုးကြောင်းနေမင်းသိရောအားလာဆရာရှင်။ကိစ္စမရှိပါဘူး။ပစံအားလုံးပြီ။ကဲကဲစားလိုက်ကြရအောင်။ဘယ်နိုင်စားမအားနေတယ်။ကိုင်းไม่ล่ะอีจีคาร์ก็สวยล้ําเลยล่ะพอผิดตัวมั้ยตินจาราพวกกูซู้จ๋อเยจม่าပြောพี่บ่าบะโกล่ะจม่าตาเลียจม่าสกาตะคู่มาเบ้โลจม่าดิจม่าตาเลียโดราโอตี้ๆซะๆเมี้ยนๆสงซ้ําพี่รอมากูซู้จ๋อรู้สิมาตองยาเล็ดถ่าไปโบซู้ผัดพี่ลาเกราจม่าตาเลียเนี่ยไอ้หนองพี่เมซูผู่เต็นนี่အဲ့တော့သူကိုယ်တိုင်ကလည်းနှစ်နှစ်ကကမြန်လို့ပါလေဆိုတော့ကျမကမိဘဝတ္တရားရှိတဲ့အတိုင်းတောင်းရလက်ထပေးရတော့ဘူးဟောအဲ့တော့ကိုစိုးကျော်တို့မသက်ပါလို့ကိုမိဘအုပ်ထင်းသူနေရာမှာသဘောထားပြီးတော့ကိုစိုးကျော်တို့အိမ်မှာအလုလာလုပ်နေတယ်မကြိုင်ရဲ့တမီးလေးရွှေရင်းသားနဲ့ကျမသားကိုလက်ထပေးပါဘုရားရှိမေလာခင်ဗျားဘယ်လိုပြောလိုက်တာလဲအော်ဟုတ်ထင်းသူအနေနဲ့ကိုစိုးကျော်တို့ကခွင့်ပြုမယ်ဆိုရင်ရွှေဟင်းသားလေးနဲ့ကျမသားကိုငွေကုန်ကြေးကြခံပြီးအကြီးအကျယ်မင်္ဂလာဆောင်ပေးမယ်လို့ပြောလိုက်တာပါမေလာခင်ဗျားကောင်းပြီကောင်းရင်လည်းကြောက်တော့မိသားစုကဒါဆော်ကားနေတာလားကိုစိုးကျော်ကျမတို့ကဘာများဆော်ကားမိလို့လဲရှင်မိုးစိုးမသားငွေတမတ်နဲ့ငချင်းကောင်းတက်ကန်ပြီလို့ပြောရအောင်လေကျမတို့ကမျိုးစုံမှာတဲထုတ်ပြီးနေရတဲ့ဘဝမျိုးလည်းမဟုတ်တော့ဘူးကိုစိုးကျော်ကမကြင်လို့သားမိရဲ့အလုပ်ရှင်မလို့လေးစားသမှုနဲ့လာပြီးတော့ပန်ကြားတာပါရှင်ကဲပါမေရဲ့ရှင်းတာမေလည်းရှိနေတာတာရီသမီးကိစ္စကိုကြိုကြပြီးပြောလိုက်ပါမကြင်ရှင်းဘယ်နဲ့လဲရှင်းသမီးလေးနဲ့ကျမသားကိုသဘောတူရဲ့ဘယ်လိုပြောလိုက်တာလဲဒေါ်ရင်လာရဲ့ကျမလေးကျမနားဟုတ်တော့ကျမမယုံတိုင်းတော့အောင်ပါပဲဒါပေမဲ့သမီးလေးရဲ့သဘောတော့မေ့ကြည့်ပြစေနော်နေနေရှင်မမေ့နဲ့ကျမမေ့မယ်နော်
ီချိန်မှာရှင့်နေစရာလည်းမလိုဘူးကြောက်ဖို့လည်းမလိုဘူးသမီးခေါင်းတစ်ချက်ညှိလိုက်တာနဲ့သူများရဲ့မှာအလင်ကံဘဝနဲ့လှုပ်လို့နေရတဲ့ဝက်ကကျက်သွားမှာသမီးတို့သားမီကိုအလုကထုတ်ပြီးအမေကတခါတည်းခေါ်သွားချင်တာဘယ်နဲ့လဲသမီးအမေသားလေးကိုလက်ထပ်နိုင်မှာမလားယင်မျိုးခေါ်လာမကြရငနေလေအဲ့ဒီဟာမှာအခုပဲပြတ်သွားချင်းပဲကွာမလုံလူပိနေလို့လက်ရုံအားကိုနဲ့ဖြစ်ချင်းစရာမလုံညီမလေးတော့အောင်းနောက်ညာမရှိရသူမှမဟုတ်တာက
Cini, di ibu mau pinya tak apa ni, lala iklisa cipta ni. Pima, jaya suri ludiya wa, ni malih cipu awa, ya piamon ya ulah siap ni. Ya ba, si yang malih, ruda lang caya. Hei, demi cipta ni apa lagi? Tanya, tak? Cuma lazat mau, terus demi lawan dia biasa lo. Cuma cina, malah agla. Ah, ni ada apa ni? Malu, jiran tua le seni jadi. Baik, tak? Ni le terus tahu solo buat cium ni tak? Simpan dulu. Iya le, buat cium. Demi, kau ini mah ada. ที่อยู่บ้านเราเลยแต่คุยลาบีอาสัวจะมาเนี่ยมาเรียนลูกพี่เนี่ยช่วยยินอะไรไม่มาสอนจะมาเนี่ยมาเดี๋ยวเราสอนทุกคนชิมยินเต็มแล้วบ่อ๋ออาณาจักรมีเอ็ดลูกค้าชาลุลาลาตาไม่เอ็ดเขาไม่เป็นสิ่งเหมือนเสียชีวิตแล้วตัวลินเอาใจเลยตัวมาตอนแรกเชียวมาเลยเยอะสั้นอยู่แล้วนะพี่ลูกคลิปเชียวมาเลยกูจะยืมเงินเลยจะไม่ใช่ดีบ้างอันนี้ตัวมีเงินยืมมาเนี่ยอีกสักกี่เดือนเนี่ยอ๋อเอ๊ะมีเอามาเลยเอ็ดเดี๋ยวฉีดเลยตัวอย่างนะมาเก็บไว้ครับพี่ลูกคนไหนล่ะเลยมาเลยเห็นเราเขาลุ้นอะไรไม่ออกบ่มาเลยเลยยืนเอาเงินมาเลยมองมาสักจานเดียวดูอะไรแบบมันก็พี่ลูกคนไหนต้องมาไม่สู้ทั่วลาเกล้า พี่เบสโซมีอะไรมาเลยยินว่าขี้จมูกตัวบ้างมาเลยล่ะใช่ไหมล่ะมาเลยเฮ้ยมันยังไม่ได้ไปรู้จักกันมาใครอ่ะเลยที่ไหนชื่อมูกตัวนี้ตัวนี้เราลองพิจารณาอะไรที่พี่ที่ไหนบอกว่ามันมีบางมาเลยมาเลยรู้เลยเนี่ยที่ไหนมีอะไรอยู่ที่ลิซ่าหรือเปล่า ที่นาลีเป็นสิทธาพิเศษนะแต่เจ้ามือกูยังเนี่ยพิจารณาอะไรตัวเลยยามาลีผมเชื่อใจมาเรื่องไม่ขยายเนาะกูยังเนี่ยละแทงกูทูสุยดูวิสงวิวมาชุดท่าคุณออกมาวิปัสสนาชีโร่ยามาลีเว้ยเมื่อไรเล็บเพื่อเพียงเล็บสองปีเลยจอมีเกี่ยวชิจูบ้านยังไงจู ยามาลีรู้มิงลาสองนี้กับเป็นยังไงตัวเป็ดขาวมาเลยตัวเป็ดขาวโอ้ตัวเป็ดขาสุดโอ้ยามาลีเอพิโอเซนี่ยังไม่ได้ผ่านนอกซุ้มเลยปอฮะจะรู้ยังไม่กล้าล่ะรู้ยามาลีเอามันได้ผ่านใจมาเจอได้ผมยังจำไม่ได้ยามาลีเอที่อุ้ยสาวเวลาแกไปรู้ยามาลีตัวนี้จะมีอุ้ยสิ่งหรือตัวอะไรมาเอายังไม่ได้กู้นายอยู่สองนี้ยามาลีลาแกนะโอเคครับ Thank you.
ကျော်နေုံလာမပြောရင်လို့ကြည့်နေတာကြာပြီ
တနေ့တနေ့ဟိုကောင်တဲ့ကောင်မှာမင်္ဂလာဆောင်ထားတဲ့ဗီဒီယိုအခွေကိုကြည့်ကြည့်နေလို့ဘာထူးမှာတော့ထူးတယ်ကိုကြီးဒီလူတွေကညီမလေးကိုအနားယူသွားတယ်သူဒီအခွေကိုထပ်တလဲလဲကြည့်မှသူတို့ကိုမမေ့လားညီမလေးရဲ့ရှင်ထဲမှာသူတို့အမြဲတမ်းရှိနေတယ်ညီမလေးအသက်ရှင်နေတာသူတို့အတွက်ပဲဖြစ်နေညီမလေးဘဝ ตุ๊กอมมาอชุบไปแกตรุเนี่ยจ้ะญาติมาอชุบไปแกญาติญาติญาติไอ้อชุบอ่ะญาติเนี่ยบัวมาปฐมาอุซงเจินเนี่ยนอกซงเจินไม่ผิดอ่ะญาติบอกมาใส่เป็ดอ้างเงินเนี่ยเสียไม่รู้กูอีเดียวลงชื่อได้เลยบ้ากูอีเดียวลงชื่อได้เลย你妈哩，拿起钱来，伢爷的病来喂个，别了，阿哥一叫来把嘞。妈娘，你那身上比妈阿哥一不老么嘞了？你妈哩，别咋地，你那干个呀啦？阿哥一叫来没得，阿哥一进来来不进去，阿哥咋的？妈哩，别躲了，别来了，妈啦。 啊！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 
အရေးကြီးတဲ့ကိစ္စရှိရှင်အချိန်မြင့်ဆက်တယ်လို့ရပါဘော။ဘာမှစိတ်ကူမအန်တီရမရှိဘူး။ဒီအကြောင်းအန်တီမသိဘူး။ဘာကြီးအဖေကြောင်းအန်တီသိ။ရှင်ဒီအကြောင်းအန်တီသိနေ။အန်တီကနိုင်ငံညားမှသွားနေပြီးတော့အခုမှပြန်ရောက်လာတာဆို။ဘာကြီး။ဟိတ်ဖုန်းလာလေရော့။အော်ကျေးဇူးပဲနိုင်ငံ။Hello. Camila. Annie, Pepe is here for. Who is up your mood? Hey, Camila, phone you. Camila. Ni kau ya la. Madu ya la jalu la mati bang kwa ni la tadi ya ni. Eh, alu di la pi tha lu ya lu yin. Bu che. Oh. သမီးကိုပြောအောင်မယ်ဟိုတော့အမသားနဲ့ပေးစားဖို့ကိစ္စသမီးမမေစီစဉ်တာနော်တပည့်ကတော့သမီးသဘောတူမှစီစဉ်ပေးမှာဒီကိစ္စအဲကိစ္စကသမီးဘယ်လိုသဘောရလဲသမီးကဖေဖေစကားတခုမှမပြောလိုက်ချင်းသမီးကဖေဖေစကားတခုမှလို့ပြန်ပြောလိုက်ဟုတ်ဟောဖေဖေသမီးကဖေဖေစကားတခုမှပဲအဲ့ဒါဆိုလို့ရှိရင်ဟိုတော့အမသားနဲ့စေစားကြောင်းလာဖို့ကိစ္စကိုတခါစီစဉ်လိုက်တော့မယ်နော်သမီးအန်ဒီစစ်စကြောင်းလာမှုခေစားကိုပြောနေတာဒီပါဖေဖေတို့ကောင်းတယ်လို့စစ်စင်မှာလို့ပြောတယ်ဖေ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 တို့ကောင်းတယ်လို့ဒါကြည့်ပြီးတော့စစ်စင်လိုက်ပါတော့နော်ဟေးအဲ့ဒါကြောင့်ချစ်ရတာအဖေကိုတိတ်ချစ်တာပါဆိုအဖေစကားတခုမှပဲတဲ့ဘွယ်ပြီးနေပြီရှင်ခုနကပြောတော့ကျမစီစဉ်ခိုင်းလို့စီစဉ်ရတာပါဆိုဒါကတော့ဟောစကားကိုလှအောင်ပြောရတာပေါ့ဒီမှာငါသမီးမင်္ဂလာဆောင်နေနေကြရင်တမျိုးလုံးမိကိုတိတ်ဖိတ်ကျွေးပြတော့မှသားဆိုတာဘာမှပြောကြမရှိဘူးလေနိုင်ငံခြားပြန်ဘွယ်ရပညာတတ်ဟောဘွယ်တော်စင်ကာပူမှာသွားယူထားတာကစစ်စစ်ကြောင်းလာမှုကိစ္စကိုအန်တီကဘာဖြစ်လို့သဘောတူတယ်လို့ပြောခိုင်းရတာလဲ။ဟော။အဲ့ဒေါ်အမဒေါ်အမရဲ့သားကညောင်ရွှေမှာတိတ်တိတ်ပုံမိမတစ်ယောက်နဲ့ခလေးတောင်ရနေတာတမီးရဲ့။တမီးကိုစစ်စစ်တဲ့နေကြရင်အန်တီရဲ့အဲ့တိတ်တိတ်ပုံမိမနဲ့ခလေးကိုခေါ်လာခဲ့မယ်။အဲ့ဒီခါကျတော့ချင်းတစ်ချက်ကုန်တစ်ချက်ပြတ်ဖြစ်သွားတာပေါ့။တမီးတို့စစ်စစ်ပွဲလေးပြတ်သွားမယ်။
အန်ဒီတူနဲ့သမီးကိုပေးစားလိုက်ရမှရှိတော့တာပေါ့ဟာအန်ဒီကရောင်းတော်တာပဲနော်ကြွားရောက်လာကြတဲ့ဂုံဒီရရှိလူချင်းမင်းများနဲ့အပရိဒအပေါင်းကိုကျွန်တော်ဒီနေရာကနေပြီးဂါရဝနဲ့နှုတ်ခွန်းဆက်ပါတယ်ခင်ဗျာယခုလိုစစ်တပ်ကြောင်းတဲ့နေလူနေမြတ်ကြီးမှာဟင်ဖေကဘာလို့ရှောက်လဲဟောတော့မင်္ဂလာရှိတဲ့နေ့ဒီနေလူနေမြတ်ကိုဖားလေအန်ဒီခင်ခင်ကြောက်ရလဲတိတိပုံမိမာနဲ့ကလေးကိုခေါ်လာမယ်ဆိုပြီးတော့အခုဒီလည်းပေါ်မလာသေးဘူးဒီနေ့တည်းရဲ့ဟာဖြင့်အောင်မင်္ဂလာစီးပွားရေးလုပ်ငန်းစုပိုင်ရှင်ဒေါ်ပါရဲ့ယင်းနှစ်တိကျသားရတနာဒေါ်အမဒေါ်အမဒေါ်အမမသိပါဘူးကွာအောင်မင်္ဂလာစီးပွားရေးလုပ်ငန်းစုပိုင်ရှင်ဒေါ်အပါရဲ့ယင်းနှစ်တိကျသားရတနာဒေါ်အမကမဒေါ်အမလေးအေးလေဒေါ်အမထိုင်နေတာငါမြင်သားပဲသူတို့ရေးထားတာဒေါ်အပါဖြစ်နေမကြည့်ဟုတ်ကဲ့အမြန်ရေးလိုက်ရလို့ပါပေါ့။မြန်နေနေပါပြင်ပြဖတ်တာမဟုတ်ဘူးပြီးတော့။ကဲ။စေစားကြောင်းလာတဲ့ကိစ္စကိုအကျဲချက်ပြီးလျှောက်ပြောနေပြီးတော့ပါ။နော်။အော်ရေးကြည့်တာကဒေါ်မသားလေးအောင်ပိုင်ဆိုးနဲ့ကျွန်တော်တို့ရဲ့တမီလေးပန်းကြီးကျွန်တော်တို့ကဒီကြီးမိဘကိုတရားနဲ့ညီစေစားပေးတာကိုဒီကအတိမတ်ပြုပေးကြဖို့ပါပဲ။ဒေါ်မဘက်ကတော့ဘာမှပြောစရာရှိလို့မရှိဘူး။ကျွန်မဘက်ကတော့ဘာမှထီထူးပြောစရာမရှိတော့ပါဘူး။အမီးလိမ္မာလေးတယောက်ရတော့မှမဝင်းတာမဆုံးပါဘူး။အေးတခုတော့ရှိတယ်။မင်္ဂလာကိစ္စတော့အများဆုံးစီစဉ်ခြင်းနဲ့။မမမာသားယောက်ျားတွေရွေးမွေးထားတယ်ဆိုတော့တမီးမင်းကလေးတိတ်လို့ခြင်းနေပြီချင်တယ်။ဟုတ်တယ်။ကဲဒါဆိုလို့ရှိရင်စစ်ဆက်လက်စုလေးလဲပြီးတော့ခန်းနာဆက်လိုက်ကြအောင်။တာတမီးလေးကိုစစ်ဆက်လက်စုပေးလိုက်အောင်လေ။ဟုတ်ကဲ့မင်းမရှိတယ်မေမေကလေးတယောက်တောင်ရနေပြီမင်းမစကားပြောရတယ်တိတ်တိတ်ပုံမင်းမယူနေတာမင်းတော့မလွဲတာလို့ပြောတာနားတယ်ဟင်းရှင့်ဘောကဘသူကငန်းငန်းတဲ့လိုချင်လို့လေရှင့်အဲ့စကားရှင့်မရဲ့ယူသွားပြောဟဲ့ငါသားလူမျိုးနင်းတို့ချွတ်ချွတ်လေးဟဲ့ဘယ်နဲ့အရှင်မြင့်မရှိတဲ့စကားတွေချက်ပြောနေရတာလဲနေနေတော့ဒါပြောတော့ sorry ပဲစိတ်ကူးရတော့မထဲဘူးမင်းသားသားကိုရရင်ရှင့်သမီးကသားပြောလဲပြောစရာပဲစစ်သက်ပွဲကိုလည်းဖြစ်လိုက်ပါတော့တော်မတော်မကျွန်တော်တော်မမှာတယ်ခလေးကမနေမုန်းမလို့မဟုတ်ဘူးအိုးမနေမုန်းမနေပါဆိုပြီးခွင့်လွတ်လို့ရမှာသားသမီးမကောင်းမိဘခေါင်းနဲ့မိဘတွေမှာနာဝင်ရှိတာပေါ့ဟုတ်ရဲ့ရှင်ကြားတယ်ပါရှင်သမီးကရှင်အလိုလိုက်ထားလို့ဝဲစော်ကားလိုက်တာလေဟာပန်းအေးမင်းဟိုဘသူအရာချအသေးပေးစားနေလို့လေဟဲ့နေ့တဘောတူပါလေဆိုလို့ဒီစစ်ဆက်ပွဲကိုငါတို့လက်ခံခဲ့တာမဟုတ်လားအခုတော့မိဘကိုလူဘုံကိုလည်းမကောင်းမဖို့ရအောင်လုပ်ပြီမိဘပြစ်နာအိုမဲဆုံးပြီမိဘရဲ့ကျေးဇူးနည်းကပထိုင်နဲ့ဆက်လိုက်တာဘောဟာလားငါ့မွေးကလည်းငါဝီးဆက်တယ်ဟဲ့မဟုတ်ဘူးမဟုတ်ဘူးမမဲသူမိဘကျေးဇူးကလည်းမဟုတ်ပါဘူးတော်ပါတော့ဟင်းတာလေကလေးရောအလောက်မပြောပါနဲ့ဒီအရွယ်ဆိုတော့ရင့်ကျက်သေးတာပါဘောခါတလေလည်းမှားခြင်းမှားပါမိမမမမအလုံးခွင့်ဒီမှာလည်းဒီစိတ်ဆက်ပွဲ
တမီးကိုလည်းသဘောတူချက်ခံပါရဲ့ပါဘာလို့ရှိနေပါ့။အဲဆိုရင်တမီးချစ်သူကမတူဘူး။ကျော်ရတယ်။သမီးနဲ့အဲ့လိုမှကြောင်းကြည့်တယ်လေ။သူမတော်တယောက်ရှိရဲ့။အဲ့တော့အပင်ပဲလို့သမီးဒီစိတ်ဆဲကြောင်းလည်းနေပြီးသောသဘောတူခဲ့တော့ကျော်မတော်မှာတိတိပုံမင်းမနဲ့ကလေးရှိရဲ့ဆိုတော့လေအဲ့ဒီတော်ပြောပြလို့သိရတာအဲ့ရတော့ဆိုတော့မတူဘူးလေ။နာမလို့ပေါ့။တော့ခင်ခင်ကြော်လေ။လက်ဆက်တော့သမီးချက်လို့မပေါ်ကြော်ရ။ခင်ခင်ကြော်သူဖြစ်နေတာပေါ့။ကဲ။အဲ့ဒီမမောင်ကျော်သမီးရဲ့လက်ချက်အဲ့ဒီမမောင်ကျော်ဆိုတဲ့တငယ်လေးရောသမီးတို့တကယ်ချစ်တာမဟုတ်ဘူးသမီးကဒီရဲ့သမီးပါသမီးအတော့မင်းရဲ့မဟုတ်ဘူးသူသမီးကိုတကယ်ချစ်တယ်ဆိုတော့သိပါဘူးသားသမီးတွေကတော့အရေးအကြောင်းကြုံတော့မိဘတွေကိုအားကိုးရကြဒါပေမဲ့မိဘဆိုတာသားသမီးတွေအမြဲအစင်မဖြစ်ဘူးဘာကင်းကင်းကြောင်းလည်းတော့ဖြစ်ပါဦးမိတယောက်လည်းသွားလို့ဖြစ်ပါ့မလားငါ့ကိုလည်းလိုက်ခဲ့ပြောဘယ်ရောက်မှမလိုက်ဘူးကြားနေစင်တော့လေမှာတွေ့ကြရှင်ကိုလက်နဲ့ဖမ်းရတဲ့တတိကလေးလေခြံဝါမှာစောက်နေတယ်။ तू ကမမလေးနဲ့တွေ့ချင်လို့တဲ့။ကျမထင်တဲ့အတိုင်းပဲ तू ရောက်လာတာပေါ့။ဟုတ်တခုတော့ရှိတယ်မမလေးက။ तू ကအသက်ကြီးလာပြီဆိုတော့မွေကိုအရင်ကလိုဖမ်းနိုင်မှာမလား။ရှာရှင်မင်းနဲ့။ तू ခြံထဲမှာစောက်ခံမှာ။ဟုတ်ကဲ့ဟုတ်မလေးချန်ထဲမှာစောင့်နေပါ။ဟော။ဆရာသမား။ဆရာသမားကိုမေးနေရတယ်အတော်ပဲ။ရင်ထဲမှာမတိမချဖြစ်နေတယ်အဲ့ဒါစောင့်ကြည့်ပြီ။ကွာလေး။မွေးအရှင်ကိုလက်နဲ့ဖမ်းတော့အဲ့ဒီမွေးကလက်ကိုမကိုက်ဘူးလား။ကိုက်ဘူး။ဒါမဲ့ကျွန်တော်အစိတ်မတက်ဘူး။ဒါဆိုရင်အရင်မူရအစိတ်မပြင်းလို့လက်တူအခုအိမ်ထဲကထွက်လာမယ်မူရတော့တကယ့်ကိုအစိတ်ပြင်းတဲ့မူရဆရာသမားဒိထားပြီးတဲ့စောက်နော
ซ้อว่ะเงินเงินลงมาแต่ถ้าจะมาช่วยจะมาซื้อวิซ่าเนี่ยผิดเป็นเนี่ยเองบอกมาพี่สุกังเนี่ยช่วยไอ้เชี่ยมาพี่สุกังเลยมึงก็จะเอาแต่ทำบุญมาพิจารณาสิ่งที่เขาเที่ยวแกปูจะได้ไม่เอาหลงยังเปล่าโชคดีอยู่แล้วล่ะ ตมีเลี้ยงไปยังเกิดสัตว์สวยงามเลยฮะที่ว่าคิดเกี่ยวกับเรื่องอะไรล่ะที่ว่าเจ้ามาล้วนเสียสูรุเห็นด่านเนี่ยเจ้าตมีเลี้ยงไปนั่นยาวไปสิเดี๋ยวล่ะนะไปเนี่ยมีด่านมีอะไรมามองเจ้าเนี่ยด้วยจริงหรือล่ะเนี่ยฮะจะมาดูมามองเจ้าเนี่ย ฉันต้องมีปัญญาเนี่ยจะพยานอ๋อมองมองเจ้าสุรานัตตามาตาลูดูมิวกะเอ็งบอกมาต้องมีกูใจป่ะฮะไม่ตายอะตายอะพี่กูยังไม่เข้าใจอยู่ยืนเล่นเล่นพี่มาปะกูยังตาดูจริงเลยเขาไม่เล่นปะ ที่กองบาลีเชื่อเชื่อเชื่อเลือดทับยังมีเลยมันตีบุกว่าบ้ามาเจ้าไม่ดีกันอะไรจ๊ะโอเคไปลาไปไปไปเจ้าเสียเสียมันเป็นเปล่าเนาะตาเชิงหายเน่าจานเลยอืมไม่เลยเดี๋ยวนี้เดี๋ยวนี้กองบาลีเดี๋ยวนี้ไปเชิงเชิงจุ่นนี่ละกูกว่าไม่จุ่ย ที่มันไม่เอาตั้งแต่ตัวจริงรู้เลยฮะแล้วแบบนี้วะจุ๊ยหลังฉันเอาตั้งแต่พันยันเลยรู้เลยอยู่เองสั่งยังไงไม่เอาตัวตั้งแต่พันยันใจนี่ละสูพันยันนี่มองที่นั่นไม่รู้จะเอาเจ้าอู่เดือดรู้ไว้เปล่าจะเอาตั้งแต่ตัวมาแล้วก็มาลุยไม่เอาอีกตัวก็ได้อันนี้เลยอ่ะพันนู้รู้พันเชื่อรู้อ๋อไม่มีไม่มีพันยันหาเจ้าก็ไม่มีใช่หรือไม่ใช่วะเนี่ยเอ็งเกย์ยา เอ็งก็ยังต้องมีอยู่ฉันเอาเปลี่ยนเท่าไหร่ทีนี้ยามาโร่งาตากับพี่เด็ดตาตัวบีเฮ่ก็มาเรียนรู้วันวันกูเล่นนี่ละเว้ยไอ้วันวันเล่นนี่อะไรอ่ะจะต้องนำยานี่ละพี่อ่ะกูนั่งข้างว่าสุดจะก็มาเรียนฉันเอาใส่เข้าไปพี่ไม่ได้แค่แค่นี้โอ้น่าคริสเตียนสุดจะเดียวกันเลยพี่มาดูอยู่มาเล่นไม่ได้อยู่มาช่องนี่ละพี่อ่ะฉันเอาเรื่องเล่นกองซ่าเลยตัวอะไรบ้างแม่งกี พ่อเอ็มจงดูงาตาลีมิงลาจงเพื่อสารียูตัวเบาปะดูลาลามลาลาเกี่ยวกับมันสิไม่รู้ลาบาหรืองาตีดีชาจะเอาเพื่อไปไหนกว่าลาไหนเนี่ยอะไรชิมันเป็นนวากุยตัวเพื่อมีบ้านเลยแต่ได้ใส่เมกุยยี่จะมาดูเรื่องมิงลาสามเณรีอะไรฉันเห็นน่ะมิงลาสามเณรี ฉันก็ง่ายใส่จ้าเกิดเลยโหดจริงอ่ะจะมาอีกทีเลยก็ง่ายใส่จ้าเกิดเลยจะมาดูเนี่ยยี่ตัวอังลูกเขยอะไรฉันเห็นอะไรมาจ้าเกิดเฉยด้วยมาดูเนี่ยยี่ตัวเสียไหมเนี่ยเสียลุงลุงแต่เสียเนี่ยแต่ยังลูกเขยเสียนุ่นไม่ตาสูงแต่เสียเนี่ยเตยเสียไหม งั้นยังมาเลยโอ้โหอะไรช่วยชาท้าวกูเก้าเนี่ยนี่ว่ามึงกว่าฉันบอกว่าโอ้แบบมันไม่ตะการว่าพี่โอเคบุเรสกาลีมันมีเดี๋ยวนะตะการเดียมาเอ็งจีเจดีบ่าวรวยเดี๋ยวบอกว่าสุราเลยรวยรวยช่วยจูพิจารณาสุราสกาลี ลูเดียวกูเย่เย่เสียเสียใหญ่แน่ลุ่นเลยอะไรทั้งยังก็เปลี่ยวกองเปลี่ยวตัวเลยนิ่งนิ่งตีตีเปลี่ยวกันเลยสักการีอะไรพอดีเท่ามาเปลี่ยวมาเปลี่ยว
ลุงไม่อาโก้เนี่ยจนเอาตําแหน่งพันหมดจันทร์เอาบ่มองจ่อง้าเมนดอเนี่ยเมนไปหลูลูกสาวยุ่งหมอกอยู่บ่บ่รู้ไม่ช่างตาลุงเมนโดดีบ่ซันมือเนี่ยขอลาแกงาตะมีเนี่ยปัดตะพี่แล้วเมนโดเมยอ่ะอำนาจทั้งเพียงเมนแม่ดว่าบ่ซ้นเสียบ่มีมาเลยเมนแต่กระทู่มาโรงอ่ะเมนเนี่ยงาตะมีเนี่ยฉิกแกจ๋าซะบ่หอบผู้เป่ท้องมามาฉิกแกบ่ ถ้าตมีปั้นอยู่มีนตะแกฉิ่ดตาเนี่ยเตี่ยวก็ชิ้นฉอกทาลูกมีไม่ฉิ่ดผู้หรอกเนี่ยลงว่าบ่ฮู้เอ้ยมีนตะแกฉิ่ดแต่ปั้นเนี่ยมีแลไม่ท่าเว้ยมีไม่ฉิ่ดไม่เน็ดแต่มิงคลีเนี่ยแลท่าเราจิ่บอยู่โหเนี่ยมะลงว่าบ่ฮู้ ไอ้บีเกงเกจว่าปั้นอยู่ชิ้นเดียวสาวไม่เอ๋ซุโลไอ้บีเกงเจ้าติดไว้แต่จะปั้นอยู่ชิ้นเดียวสาวไว้ล่ะวะแต่ว่าปั้นอยู่จนตะเกจิกแก่ล่ะวะผมเปล่าซุโลวะ ฉันก็ไม่คิดแต่ไปกับเดียวเลยแต่เราไม่รู้ฉันรู้เดียวเลยเจ๊อยู่ไงอาเมเนว่าอยู่ไงแต่แม่ฉันก็บอกมาไปเดียวเท่าไหร่ฉันแก่แล้วไปอย่าเลยพี่จะจับดูมาแล้วมาดัดจิ้มแต่แม่ฉันก็เป็นเนี่ยฉันก็โดนจับพี่ตัวเราโจ้สวยเอาฉันก็กล้าแก่แล้วบ้าไป กูมองคนรู้บ้านเนาะแต่หน้าแบบอะไรกูไม่รู้เฮ้ยผมมองเจ้าตัวเราเลยตีเลยไอ้เด้อกูจีบมาเลยกูมึงเลยเพื่อนเจ้าเจ้าตาตาไทยเนาะเฮียเรามาไอ้เด็กสิเนี่ยเล่าหนาแม่สูรุษเชียร์เดี๋ยวเราเป็นพี่เราเป็นพี่ พากว่าทีนี้อ่ะสามีเมงอ่ะตามไม่เข้าใจกูจนเอาเพศตามหมวยอภัยมาเสียไหมจ้าตั้งแต่จบไปเพศจนเอาเล็กแท้จริงเนี่ยไม่เคลียร์เล็กแท้สาวเล็กแท้ไปหมวยสิเลยมันดูเพราะว่าอะไรอ่ะฮะฉันรู้เลยกูเนี่ยกูตากูเราไม่ได้หนูนะมันนายมูรู้เปล่าย่ะมีแต่โซตาลีสุยไปดงอ่ะมาลูไม่ไล่เขา อากูเลยยันตุเนี่ยปองมีตุหลูโกเป็ดตาลุไหลงาตาสุบิญ่ามาบ่ฮู้หนอฮะหลูจีมีบ่ซื่อว่า
ကိုကြည့်တရားနဲ့ပတ်သက်စံပြပြရမလို့ကျွန်တော်သိထားခဲ့တယ်။ဟုတ်ပါဗျာ။ကျွန်တော်ပင်နဲ့ကျွန်တော်တော်ကိုကြည့်ပြီးကျွန်တော်ရံဝန်းနေတယ်ကံလာတယ်ဗျာ။ကိုကြီးတောက်တိုင်းထားလုံဖြစ်တော့ဘရေးဝက်ရှ်လို့ပြမှာဖြစ်မယ်။ဟာရှောင်းရမယ်ကိုပါလာ။ဒါကအဲ့လိုလိုက်ဖက်ငါသားစုမညာနဲ့လိုက်မီးတို့ရဲ့ငါတို့ကောင်တွေအကုန်လုံးဖုံးချက်ခေါ်တာဟုတ်ပါဒီမလေးဒီတဘွဲကတော့သူ့တဲ့ကိုတည်ပဲကိုကြီးအပြတ်ရှင်းမယ်နေဦးကိုကြီးညီမလေးလည်းလိုက်မယ်အပြတ်ရှင်းလို့ပဲဆိုပါလားပိတ်နေစိတ်ဘူးနေကြပါနဲ့ဒီနိုင်တို့ရောက်လာမယ်လို့ဖုံးဆက်ထားရဆိုတော့တော်တော်နဲ့ရောက်လာမယ်တော့မထင်ဘူးဟုတ်ပါဘူးခင်ဗျာဘုန်းကြီးမှာအင်းစင်းစင်းထားတာဒါကလေးလေးအခုတော့ချစ်ချင်မဲမမထပ်ပါမသိပါဘူးမမမောင်လေးတောင်းလို့သိရတာနဲ့ခင်ဗျာမောင်လေးကအလုပ်တစ်ခုလုပ်ကိုကြည့်ရင်ဖြစ်ဖြစ်အောင်လုပ်တတ်တာဘာမှမသိဘူးဒါကလေးဖေးဒီကလေးဖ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 ေးแล้วถ้าสาจูก็เล่มาทุบไล่ออกมั้ยอกุผิดไปป่ะพี่เตชาผิดอ่ะกว่าดอบาเลยผิดเลยอู้มั้ยเนาะอ๋อเตชาบาดกว่าเมียเลยเล่นๆเสร็จเตชาย้ายตาล่ะเฮ้ยโหเตียตุจียอชื่อนี่ยออติเตยออกุซ้องนี่พี่เป้เซมมาดูแอคันตาเลยโหชวยน่ะออตามิล่ะป่ะยอดจ้าล่ะนะสุดุทัศุซ้องเลยเล่มาไม่รู้นี่หมอมๆจ้าไม่อยากตีอ่ะตรุตรุดาไม่ใช่เว้ยบะลุตั้วเต็มมาทุบมาโหตาเว้ยกว่าอะห่าเหมียวนี่ล่ะไอ้เนี่ยเนี่ยไปๆๆๆอู้เดี๋ยวแม่ช้างแล้วแม่เพี้ยนมาแล้วเปียอ่ะตึมมาเออมาบี้ยอมละงาตะบี้ยูเลยเนาะอ่ะตะๆๆทัวช้างช้างช้างThank you.
တို့ခမရတော့ဆရာကျမရဲ့အသက်ကိုကယ်လိုက်ပြန်ပြီနော်ကျမအဲ့ဒီကျေးဇူးတွေပြန်ဆက်မယ်မမဘူးကိုရဲ့ရင်တော့စိတ်ကောင်းစေနာရှိရလို့ကျမဆောကမြတ်ခွင့်လပါจิ๊บมาวะเรจิ๊บมาวะเรไอ้นี่หนูต้องมาเมรุชิทิ้งนี่ล่ะရှင်เป้เนี่ยอัตเนี่ยจิ๊บมาอัตเสร็จไม่ရှင်จิ๊บตัดตาရှင်ရှင်ဘယ်တော့မှရှောင်းမပေးဘူးရှင်လာမတင်နဲ့ရှင်ဟာကျမအိမ်ပေါ်မှာရောက်ကြရှင်မတတိဘူးတက်တော့